အားလုံးပဲမင်္ဂလာပါ Alex Notes ကူမှာကြိုဆိုပါတယ်ကျွန်တော်တို့မနေ့တော့ hyperparameter tuning ကြောင်းပြီးသွားပြီဒီနေ့က batch normalization ကျွန်တော်ဆက်မှာဖြစ်တယ် Okay အဲ့တော့ကျွန်တော်ခက်မြန်လေး video လေးကြည့်လိုက်အောင် In the rise of deep learning, one of the most important ideas has been an algorithm called batch normalization, created by two researchers, Sergei Ioffe and Christian Zegedy. Batch normalization makes your hyperparameter search problem much easier. It makes your neural network much more robust. The choice of hyperparameters is a much bigger range of hyperparameters that work well, and it will also enable you to much more easily train even very deep networks. Let's see how batch normalization works. When training a model, such as logistic regression, you might remember that normalizing the input features can speed up learning. So you can compute the means, subtract off the means from your training set, compute the variances, this sum over xi squared, this is a element y squaring, right? And then normalize your data set according to the variances. And we saw in an earlier video how this can turn the contours of your learning problem from something that might be very elongated to something that is more round and easier for an algorithm like gradient descent to optimize. So this works in terms of normalizing the input feature values to a neural network or to logistic regression. Now, how about a deeper model? You have not just input features X, but in this layer, you have activations A1, in this layer, you have activations A2, and so on. So if you want to train the parameters, say W3, B3, then won't it be nice if you can normalize the mean and variance of A2 to make the training of W3, B3 more efficient? In the case of logistic regression, we saw how normalizing X1, X2, X3 maybe helps you train W and B more efficiently. So here the question is, for any hidden layer, can we normalize the values of A, let's say A2 in this example, but really any hidden layer, so as to train W3, B3 faster, right? Since A2 is the input to the next layer that therefore affects your training of W3 and B3. So this is what batch norm does, batch normalization, or batch norm for short does. Although technically we'll actually normalize the values of not A2, but Z2. There is some debate in the deep learning literature about whether you should normalize the value before the activation function, so Z2, or whether you should normalize the value after applying the activation function, A2. In practice, normalizing Z2 is done much more often, so that's the version I'll present and what I would recommend you use as the default choice. So here is how you would implement batch norm. Given some intermediate values in your neural net, let's say that you have some hidden unit values Z1 up to ZM, and this is really from some hidden layer, so it'd be more accurate to write this as Z for some hidden layer I for I equals 1 through M, but to reduce writing, I'm going to omit this square bracket L just to simplify the notation on this slide. So given these values, what you do is compute the mean as follows. Again, all this is specific to some layer L, but I'm omitting the square bracket L. And then you compute the variance using pretty much the formula you would expect. And then you would take each of the ZIs and normalize it. So get ZI normalized by subtracting off the mean and dividing by the standard deviation. For numerical stability, we usually add epsilon to the denominator like that, just in case sigma squared turns out to be 0 in some estimate. And so now we've taken these values Z and normalized them to have mean 0 and standard unit variance. So every component of Z has mean 0 and variance 1. But we don't want the hidden units to always have mean 0 and variance 1. Maybe it makes sense for hidden units to have a different distribution. So what we'll do instead is compute, we call this Z tilde equals
gamma zi norm plus beta. And here, gamma and beta are learnable parameters of your model. So if you're using gradient descent or some other algorithm like the gradient descent with momentum or RMS prop or atom, you would update the parameters gamma and beta just as you would update the weights of your neural network. Now, notice that the effect of gamma and beta is that it allows you to set the mean of z tilde to be whatever you want it to be. In fact, if gamma equals square root sigma squared plus epsilon, so if gamma were equal to this denominator term, and if beta were equal to mu, so with this value up here, then the effect of gamma z norm plus beta is that it would exactly invert this equation. So if this is true, then actually z tilde I is equal to zi. And so by an appropriate setting of the parameters gamma and beta, this normalization step, that is these four equations, is just computing essentially the identity function. But by choosing other values of gamma and beta, this allows you to make the hidden unit values have other means and variances as well. And so the way you fit this into your neural network is, whereas previously you were using these values z1, z2, and so on, you would now use z tilde I instead of zi for the later computations in your neural network. And we want to put back in this square bracket L, to explicitly denote which layer it is in. You can put it back there. So the intuition I hope you take away from this is that normalizing the input features X can help learning in a neural network. And what batch norm does is it applies that normalization process not just to the input layer, but to the values even deep in some hidden layer in the neural network. So you apply this type of normalization to normalize the mean and variance of some of your hidden units values Z. But one difference between the training input and these hidden unit values is you might not want your hidden unit values to be forced to have mean 0 and variance 1. For example, if you have a sigmoid activation function, you don't want your values to always be clustered here. You might want them to have a larger variance or have a mean that's different than 0 in order to better take advantage of the nonlinearity of the sigmoid function rather than have all your values be in just this linear regime. So that's why with the parameters gamma and beta, you can now make sure that your zi values have the range of values that you want. But what it does really is it ensures that your hidden units have standardized mean and variance, where the mean and variance are controlled by two explicit parameters, gamma and beta, which the learning algorithm can set to whatever it wants. So what it really does is it normalizes the mean and variance of these hidden unit values, really the zi's, to have some fixed mean and variance. And that mean and variance could be 0 and 1, or it could be some other value, and it's controlled by these parameters, gamma and beta. So I hope that gives you a sense of the mechanics of how to implement batch norm, at least for a single layer in a neural network. In the next video, I want to show you how to fit batch norm into a neural network, even a deep neural network, and how to make it work for the many different layers of a neural network. And after that, we'll give some more intuition about why batch norm could help you train your neural networks. So in case why it works still seems a little bit mysterious, stay with me. And I think in 2 videos from now, we'll be able to make that clearer. Oh. ဒီဟာတော့ LS ကိုစောအားကိုးတယ်ပေါ့နော်သင်ချာရေးအများကြီးဖြစ်ဆိုတော့ကောင်းမူရတာပဲကြည့်တော့ကြည့်နေတာပဲကြည့်နေလူကသင်ချာတယ်အိတ်ထင်မှုနဲ့ပို့ပြီးအိတ်ထင်လာလို့ဖြစ်သွားသလားလို့ချားလေးတော့မသိဘူးโอเคပါနောက်ထပ်ကြည့်အောင်မလေး Brian ပြောတာပါနော်မလေးနော်ကျွန်တော်ကတော့ဒီ batch normalization အကြောင်းဆရာပြောရတယ်ပေါ့ဒီတော့အဓိကဘာတော့မဟုတ်သူပြောရတယ်ပေါ့နော်ဒီကျွန်တော်တို့ဒီ hyperparameter တွေပို့ပြီးရှာနိုင်သွားတယ်ပေါ့သူဥမာဆိုဒီပုံမှာကြည့်မယ်ဆိုရင်ဒါ
ဒါသူဆရာပြသွားတာ training logistic regression train လုပ်မယ်ပေါ့နော်အဲ့ဒီခါကျရင်ကျွန်တော်အရင်ဆုံးဒီ input features ကို normalize လုပ်ရတယ်ပေါ့ဆိုလိုချင်တာကဒီ mean တွေ variance တွေကိုတော့ compute လုပ်ရတယ်နောက်တစ်ခါကျရင်ဒီ mean ကို mean ရှာဖို့အတွက်ကျွန်တော် subtract လုပ်တယ်နောက် variance တွေထပ်ရှာတယ်အဲ့လိုလုပ်တယ်ပြီးတော့အဲ့ဒါကိုကျွန်တော်ဒီ normalize လုပ်တယ်လို့ခေါ်တယ်ပေါ့ဒီမှာဆိုပြီးဒီ control တွေအကြောင်းလဲကိုတက်ဟိုတလောကပြောပြီးသွားပါပြီပြီးတော့ဒီနောက်တစ်ခုကဒါကကြတော့ဒီ single layer neural network ပေါ့ဒါကကြတော့ကျွန်တော် hidden layer ပါတယ်ပေါ့နော်ဒီလိုမျိုးမှာဆိုရင်ကျွန်တော်ဒါကဒီ hidden layer မှာအတိုင်းမှာကျွန်တော် activation function သုံးရတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ A1 A2 ရှိမှာပေါ့ဒီ A3 မရောက်ခင်နဲ့ A3 အတွက်ပေါ့နော်ဒီ weight တွေ bias တွေမတွက်ခင်ဆိုရင်ကျွန်တော်ဒီ A2 မှာရှိရပေါ့A2 မှာရှိရ hidden unit value တွေကိုတွက်ရတယ်ပေါ့ဒါမဲ့ A2 လို့တော့ပြောပြီးမယ်နဲ့ဒါပေမဲ့တကယ်တမ်းကျတော့C2 လို့ခေါ်တယ်ပေါ့ဘာလို့ဆိုတော့ C2 ဆိုတာကဒီ hidden unit ရဲ့ value ကိုတွက်တာပေါ့တကယ်တမ်းကျရင်သူက C2 လို့ခေါ်တယ်ပြီးတော့ကျွန်တော်ဘယ်အချိန်ဒီမှာ normalize လုပ်ရမလဲဆိုတော့ဒီ activation function မတိုင်ခင်မှာလုပ်ရတယ်ပေါ့အဲ့လိုဆရာပြောရတယ်ဒါကသူ့ရဲ့ဒီ intuition ပေါ့နော်ဒီမှာဆိုရင်ပေါ့အကယ်ကျွန်တော်တို့ဒီ single layer neural network မှာဆိုရင်ကျွန်တော်တို့ဒီသူ့ရှိမှဒီ neural layer မရှိရတဲ့အတွက်သူကဒီ input features တွေကိုပဲ normalize တန်းလုပ်ပြီးတော့ဒီ weight တွေ bias တွေကိုကျွန်တော်တို့ compute လုပ်ရုံပဲပေါ့ဒီမှာကျတော့ကျွန်တော် hidden layer တွေပါတော့သူဒီ layer တွက်မယ်ဆိုရင်သူ layer နောက်ကမတိုင်ခင်မှာရှိရဒီ hidden unit ကိုတွားပြီးတော့တွက်တယ်ပေါ့အဓိကတော့ဒီ mean နဲ့ variance ကိုတွားပြီးတွက်သွားပေါ့ခုနလည်းတော့ပြောရတယ်ဒီ0နဲ့1နဲ့ဟိုထားတာပေါ့တကယ် batch normalization တကယ်တော့အဲ့ဒါကိုသူကအဓိကလုပ်ပြီးတော့ပေါ့သူကဒီ batch တွေခွဲပြီးတော့ဟုတ်ဒီတရားဟုတ်ကိုစော်မင်းပြောမှကျွန်တော်အရင်ပြောလိုက်မှာခင်ဗျဝိုင်းကြီး Brian ညီပြောလိုက်ဟုတ်အဲ့တော့ဒါကသူဒါကတော့ intuition ပေါ့နော်ဒါကြောင့်တကယ်တမ်းဒီ batch normalization မှာဒါ algorithm ဆိုကျွန်တော်တို့ဒီအဆင့်ဒီလောက်ရတယ်ပေါ့နော်အဆင့်ဒီမှာဆိုသူပြောရတာ၄ဆင့်ရှိရပေါ့okay ကျွန်တော်တို့ဒီ given value อ่ะတဲ့hidden unit value ပေါ့နော် C1 နေပြီးတော့အဆုံးထိရှိမှာဆို CMD ရှိမှာပေါ့ကျွန်တော်တို့ပထမဆုံးကကျတော့ဒါပေးထားရပေါ့နော် given hidden unit value ပေါ့နောက်တစ်ခုကကျတော့ကျွန်တော် mean တွေတွက်ထုတ်တယ်ခုနပြောရလို့ပဲကျွန်တော်ကသင်္ချာသမားကြီးမဟုတ်တော့ဒီတစ်ခုချင်းစီရဲ့အထိပ္ပယ်ကျွန်တော်မသိဘူးဒါပေမဲ့ဒါမှသူ mean တွက်ထုတ်သွားဆိုတော့ကျွန်တော်မှတ်ထားလိုက်တယ်နောက်ပြီးဒီ set norm ကျွန်တော်တို့ဒီ batch norm လို့လည်းခေါ်တယ် batch normalization လည်းခေါ်တယ်အဲ့တော့ဒီ batch norm တွက်တော့မယ်ဆိုရင်ねဒီ mean ကိုတည်ပြီးတော့ဒီ standard deviation နဲ့စားလိုက်တယ်ပေါ့အဲ့လိုမျိုးစားလိုက်တဲ့ချိန်ကျရင်ကျွန်တော်တို့ဒီ mean 0နဲ့ဒီပေါ့variance 1ရမယ်ပေါ့ဆိုလိုချင်တာဒီ standardized value တွေပေါ့ mean 0ဆိုတာလည်း standardized value variance 1ဆိုတာဒီ standard value ပေါ့နော်အဲ့ရတယ်ပေါ့ဒါမဲ့သူပြောရတယ်ပေါ့နော်ဒါမဲ့ကျွန်တော်တို့အမြဲတမ်းကြီးတော့ဒီ mean တွေ variance တွေတန်ဖိုးတွေကိုဒီ0နဲ့1မရစေချင်ဘူးပေါ့နော်အဲ့အကြောင်းကျွန်တော်တို့ဒီ C delta လို့နဲ့မှတ်မိC delta ဆက်တွက်တယ်ပေါ့ C delta တွက်တဲ့အချိန်ကျရင်ကျွန်တော်တို့ဒီဒီဟို gamma တွေ beta value တွေပါတယ်ပေါ့တကယ်လည်းဒီ C delta တွက်တဲ့ဟာကတွေတော့ကျွန်တော်တို့ဒီအောက်ကပေါ့နော်ဒီ standard deviation ကကဲ၍ဒီပေါ့ gamma နဲ့ညီခဲ့ရင် gamma နဲ့ညီခဲ့ရင်ဒါပထမဆုံးတစ်ချက်ပေါ့နော်နောက်တစ်ချက်ကကျတော့ဒီbeta ရဲ့တန်ဖိုးကဒီ mu ပေါ့နော် mu တန်ဖိုးနဲ့ညီခဲ့ရင်တော့ဒီ C1 CI norm နဲ့ဒီ C delta တန်ဖိုးနဲ့အတူတူပဲလို့ဆရာပြောရတယ်okay batch norm normalizes the mean and variance of hidden unit value ဒါလည်းကျွန်တော်ပြောပြပါပြီပြီးတော့ဒီ mean ဒီ variance တွေဒီ mean နဲ့တန်ဖိုးတွေတကယ်တမ်းကျတော့ကျွန်တော်ဒီ gamma နဲ့ဒီ beta တန်ဖိုးကပဲထိန်းချုပ်နေရပေါ့နော်ဒီ0ဖြစ်မလား0မဖြစ်ဘူးလားဒါမှမဟုတ်တခြား value ဖြစ်မလားဆိုတာပေါ့အဲ့တော့တကယ်တမ်းကျွန်တော်တို့ဒီ coding သွားလုပ်တဲ့အချိန်ကြရင်ပေါ့နော်ကျွန်တော်တို့ဒီ fully connected layer နဲ့ဒီ activation layer ဒီ activation function မထည့်ခင်မှာကျွန်တော်တို့ဒီ batch normalization ကိုထည့်ရတယ်ဥပမာဆိုကျွန်တော်တို့ layer တစ်ခုထည့်လိုက်တယ်ပေါ့နော် model.app ပေါ့ဒါcoding ပိုင်းပေါ့နော်ဒါဆိုကျွန်တော် layer တစ်ခုထည့်လိုက်တယ်ပေါ့
ပြီးကြရင်အဲ့ချင်းကျွန်တော် batch normalization ဆိုပြီးတော့ကျွန်တော်ခေါ်ပြီးထည့်ရတယ်ပြီးကြမှာကျွန်တော်ဒီ model ထဲကျွန်တော်ဒီ activation ပေါ့နော်ဘာသုံးလဲဆိုတာပေါ့ကျွန်တော်ထည့်ရတယ်ပေါ့ဒါကတော့တကယ်တမ်း code ထဲမှာပေါ့ဟုတ်ကဲ့ဟုတ်ကျွန်တော်တော့အဲ့လောက်ထိနားလည်ထားပါတယ်ခင်ဗျကိုဆိုရဲလည်းနားမလဲသေးဘူးတော့ဘာတခြားလူတွေလည်းနားလဲလားကြည့်တော့ကြည့်နေတာပေါ့နော်မနေ့ဟိုတနေ့က Brian ဒီဟာနဲ့ပတ်သက်ပြီးကိုတက် excite ပေးလိုက်သလားလို့ batch normalization ဆိုပြီးတော့မှတ်မိလားဟောလေလည်းစာဝင်ဟုတ်အဲ့ဒါလေးကိုပြန်မျိုးနဲ့ပြန်ရှင်းကြည့်ပါအောင်ဒီဟာလေးသင်္ခါရနည်းနည်းမဟုတ်ပဲလေအဲ့ဒီနေရာမှာရေးဘာအတွက်သုံးတာလဲဆိုရင် batch normalization ကိုလေဟုတ်ဒီဒါရဲ့အရင်ကဒီလေးတွေဆန်တော့သူ့ရဲ့တကယ်အဓိကပြောချင်တာနည်းနည်းမရအောင်ဖြစ်နေသလားလို့ LS အုံနောက်တယ်လို့ဖြစ်နေတယ်ပေါ့နော်တခြားလူတွေတော့ LS တော့မှာပါဒါကိုသင်္ခါညံ့မှန်တည်တယ်ဘာလို့သုံးတာလဲပေါ့နော်သူကဒီမှာရပေါ့နော်ပြန်ပြီးတော့ pre-process လုပ်ဖို့အတွက်ပေါ့ဟုတ်ဒီကဒီ weight နဲ့ bias value ကို normalize လုပ်ချင်လို့ဒီ batch normalization ကိုသုံးတာပြီးတော့သူကသုံးမှာဆိုဒီ forward pass မှာသုံးတယ်ပေါ့နော်ဒီခုနကကျွန်တော်ပြောရပါဒီ fully connected နဲ့ဒီ activation ကြားမှာ batch normalization ထည့်တယ်ပေါ့ဒါကသူလုပ်တဲ့ခုန step တွေပေါ့နော်ဒါကသူ့ရဲ့ဒီ advantages တွေပေါ့ကျွန်တော်ဟိုနေ့မှတ်ထားတာဒါလေးပို့ပြီးမရှိတယ်မြင်နေမှာသင်္ခါရခဏထားပါတော့သင်္ခါရပါသိတာပေါ့နော်တော်ဒီကဘာနဲ့ဘာလို့တုံးလဲအဲ့လေးတစ်ချက်အုံနောက်ထဲရောက်သေးတယ်နော်ခုန LS ကတစ်ချက်လေးနားတော့နားထောင်နေပြီသူပြောတာသူကတော့ပြောပါရိုင်းတော့နားမလဲသေးနဲ့ခဏထားပေါ့နောက်ပြီးတော့တစ်ခုကြာရင်နားလဲလာလိုက်မယ်ဆိုတဲ့ဘောပေါ့နော်ဟုတ်ကဲ့ပါခုန with 3ပြန်သွားအောင်မှန်ဆို weight နဲ့ bias ပေါ့နော်အဲ့ဒါလေးတစ်ချက်ပေါ့ဒီမှာဆိုလည်းအောက်မှာဆိုလည်းသူပြောရတဲ့ပုံစံမျိုးလေးရှိတော့ရှိပါတယ်ဒီငယ်ဆိုလည်းဆိုရင်မျက်စိတွေမမြင်ဘူးဖြစ်သွားတယ်ပေါ့နော်သင်္ခါရကိုရှင်းမြင်တခြားရေကောင်မိသွားပြီးတော့ဒီ graph လေးနဲ့ပတ်သက်ပြီးကိုဆိုရသိတာလေးရှိတာဘာကိုပြောချင်ပါလဲ let's make သွားကြည့်တော့ကြည့်နေတာပဲတိတ်ပြီးနားမလည်လိုက်ဒီ graph တွေကိုဟိုလေကျွန်တော်တို့ဒီ z ဆိုတဲ့တန်ကြီးက neural activation function ဝင်မဲ့တန်ကြီးဟုတ်တယ်မလား z တန်ကြီးဟုတ်ကျွန်တော်တနည်းပြောလို့ရှိရင်ကျွန်တော်ဒီ weight နဲ့ကျွန်တော်တို့ဒီ input နဲ့မျှပြီးတော့ကျွန်တော် bias နဲ့ပေါင်းပြီးတော့ရတဲ့တန်ကြီးလေဟုတ်တယ်မလား z တန်ကြီးလေကျွန်တော်ကဒီ post မှာ तू ကကျွန်တော်တို့ကဟိုအရင်တော့ဟို logistic regression တော့ကျွန်တော်တို့တွေကဒီ input data တွေကိုပဲကျွန်တော်တို့ကဟိုလုပ်တယ်ပေါ့နော် normalization လုပ်တယ်ဟိုဒီမျိုးတော့မှာကျတော့ကျွန်တော်တို့ကထူးဆန်းတာဒီကောင်ပို့ပြီးတော့ဒီကောင်ဟို efficient ဖြစ်အောင်ဘာလို့ချင်လဲဆိုတော့ तू ကဒီ neuron နဲ့ကိုဝင်မဲ့တန်ကြီးကို तू က normalize လုပ်ချင်တာဆိုလိုချင်တာဥပမာဆိုရအောင် A ဆိုလို့ရှိရင် तू က neuron ရဲ့ဟိုဥပမာ A1 ပြထားတယ်ဒီ A super secret 1ကဒီ A1 ကပထမ hidden alloy output ကျွန်တော်ကသူ့ကို normalize မလုပ်ဘူးအဲ့ဒီ A နဲ့ကျွန်တော် W နဲ့မျှောင်းမယ်ပြီးရင် B ထက်ပေါင်းမယ်ပြီးတော့ရလာတဲ့ Z တန်ကြီးတနည်းပြောလို့ရှိရင်ကျွန်တော်ကဒီနောက်ထပ် alloy ရဲ့ activation function ကိုဝင်မဲ့ input တန်ကြီးအဲ့တန်ကြီးကိုကျွန်တော် normalize လုပ်ချင်တယ်သူ့ရဲ့ poster လေအဲ့လို normalize လုပ်ခြင်းအပြင်ကျွန်တော်ကဒီ backward အဆင့်မှာကျွန်တော်ဒီ y ရဲ့ neural network ရဲ့ဒီ coefficient ကိုကျွန်တော်ပြောင်းတဲ့အခါမှာဒီ W နဲ့ဒီ B ပေါ့နော်တန်ကြီးတွေကပို့ပြီးတော့အဆင်ပြေတယ်ပြောင်းရတယ်နောက်တနည်းကျွန်တော်တို့အဲ့လိုမျိုး normalize လုပ်ခြင်းအပြင် activation function ကနေထွက်သွားတဲ့ output အခြေအနေကလည်းပြောင်းလဲသွားတယ်အဲ့ခုနကကျွန်တော်ဒုတိယပုံကိုကြည့်လိုက်ဒုတိယပုံကိုပြထားတယ်အေးအမလေးဒီဘက်ဆိုမှာဟို correctly ရှိရတွေ့လားအမသူက normalize အခြေအနေနဲ့ရိုးအခြေအနေနဲ့သူကရှင်းပြထားတယ်အကယ်၍ activation function ကိုဝင်မဲ့ input ကိုဒါကျွန်တော်က normalize လုပ်ခဲ့လို့ရှိရင်ကျွန်တော်တို့အရင်လုပ်ခဲ့တဲ့ဟိုတွေမှာကျွန်တော်ကဒီ activation function ကိုဝင်မဲ့ input တန်ကြီးကိုကျွန်တော် normalize လုပ်တဲ့သဘောတရားမပါသေးဘူးလေသူကတော့ဒီကတော့ဟို normalization method ကတော့သူကတော့ဟို batch normalization method သုံးတယ် batch normalization ကဘယ်လိုလုပ်လဲဆိုတော့ဟိုဒီအဆင့်မှာခုနပြောတဲ့ဒီမှာလေဒီ mutant တွေတွေ့တာလို့ standard deviation တွေ့တာအဲ့ဒါဟိုအရင်ကျွန်တော်တို့ပထမသင်ခန်းစာတွေပါပြီးသွားပြီထင်တယ်ကျွန်တော်အဲ့သင်ခန်းစာကျွန်တော်လည်းလွတ်သွားတယ်ကျွန်တော်ဒီကောင်ကျွန်တော် step by step အသေးလေးကျွန်တော်အချိန်မှာကျွန်တော်မဆွေးနိုင်ဘူးခုနပြတယ်လေဘာလဲ we do လာမသိခုနဘာလဲကိုတက်အိမ်သာပေးရဆိုတဲ့မှာလေအဲ့မှာပါတယ်ဘလို့ရအောင်တွက်လဲဆိုသူက stack လေးရှိတယ်အတော်ဆုံးဗေဒန်ကြီးကိုတွက်ပြီးဗေဒန်ကြီးကိုတွက်ဗေဒန်ကြီးကိုနှုတ်ပြီးဗေဒန်ကြီးနဲ့ပြန်စားလို့ရှိရင်သူ့ normalization တန်ကြီးတွေရအဲ့တော့တကယ်တော့ဒီထဲမှာသိပြီးဟိုပေါ့ကျွန်တော်ရိုးလေးတွက်ထားမှာ activation function ကိုဝင်မဲ့ဒီတန်ကြီးတွေကိုကျွန်တော် normalize လုပ်မယ် best normalize လုပ်မယ်ပေါ့သဘောတရားအဲ့ဒါလေးတည်တယ်အဆင်ပြေတယ်ဟုတ်ကဲ့ကိုတက်ရောက်ပြီကိုတက်ရေလုံးမယ်လေကိုတက်ကိုစောင့်နေတာနော် best normalization နည်းနည်းလေးပြန်ရှင်းပါအောင်ကျော်တူမျိုးစီတော့ရှင်းကြတာပဲပေါ့နော်တခြားလူမောင်လေးညီမလေး question လေးရှင်းမေးကြပါလို့အဲ့ဆိုခုန question လေးတော်တော်လေးတော့မေးနေပို့သိတာလေပေါ့နော်
question မေးမယ် question မေးမယ်ဆရာရောက်နေပြီဆိုတော့ကဆရာဆုံးပြီဆိုတော့ကမင်းတို့ကလည်းနားလေလားဒီဟာလေးကိုနားလေလားဘယ်ဟာရှုပ်နေလဲဘယ်နေရာဘယ်လိုရှုပ်နေလဲဆိုတော့တော်တော်လေးတော့ရှုပ်သွားတယ်ပေါ့နော်ခုနကကြည့်ရင်ねဘယ်နေရာဘယ်လိုဖြစ်သွားလဲမသိဘူးဆိုပြီးတော့တချို့ဟာလေးပြောခင်းနေတင်ချာရများလာတယ်မျက်စိနဲ့ကြောင်သွားတော့ဒါဘယ်နေရာမှာသုံးပါလဲဆိုတွေးမိသွားတယ်ပေါ့နော်အဲ့ဒါခုနက Brian လောက်ထားတဲ့ဟာလေးမျက်စိပြေးမြင်လာတယ်အဲ့ဒါပဲဟိုရောက်သွားတာသားလူရောမေးကြလေးရှိပါသလားခင်ဗျာမဝင်းဆက်နေမေးကြရှိလားမရှိရင်ကိုတက်မေးပါနော်အခုနမှရောက်တာ Zoom ပြန်ထောင်းနေရလို့ update ဖြစ်သွားလို့ပါခဲ့ပါကဲဟုတ်အဲ့လိုနည်းနည်းကြံရှင်းမလားကိုတက်တမ်းထွက်လာဟုတ်ဘယ်ဥစ္စာရှင်းအောင်မလဲ Batch normalization ပြန်လေးရှင်းပါလားနည်းနည်းကိုစောမင်းလည်းနည်းနည်းရှင်းလာတယ်ခုနကတော်တော်လေးရှင်းသွားကိုလေးပြန်ရှင်းပါအောင်တခြားလေး2ယောက်3ယောက်ရှင်းတယ်ပို့ပြီးတော့နားလည်သွားတယ်ပေါ့နော်အုံနောက်တွေပူရောက်တာပေါ့ခုနဒီ batch normalization နဲ့ပတ်သက်ပြီးတော့ဗီဒီယိုလေးကြည့်ရတယ်ပေါ့နော်ခုနကမောင်လေး Brian တို့ရရောအဲ့လိုဆိုနားလည်သလောက်ရပါပေါ့နော်အုပ်စုပါတော့နားလည်သလောက်ရဆိုရင်သူက bias နဲ့ဒီ variance ကို normalize ဘာရောက်ဖြစ်ကုန်ပြီ bias နဲ့ weight တွေကို normalize လုပ်စေချင်တာပေါ့နော်ဒီတိုင်းအဲ့ဒါအတွက်ဒီခုနကသူ့ရဲ့ note ရဆို fully connected နေရပြီးသွားတယ်ဗျခုန programming တော့ရေးပြလိုက်သေးတယ်ပေါ့နော်အဲ့လိုဆိုမြင်သွားအောင်လို့လေအဲ့ဒါလေးကို let's ကဟုတ်လားမမြင်သေးဘူးဖြစ်သွားတယ်နားမလည်ဘူးအခုတည်းတခြားတော့ပြောင်းဟိုလည်းမသိဘူးအဲ့စား programming ကိုရေးပြပါလားကုတ်တယ်မောင်လေး Brian ကုတ်တစ်ချက်ရေးပါအောင်ခုနမောင်လေးရေးပြတဲ့ဟာလေးလေ model လုပ်တဲ့ခါကြရင်လေကျွန်တော်လက်ရှိလုပ်နေတဲ့ဟာပြရမလားလက်ရှိလုပ်နေတဲ့ပြရတခုလားလက်ရှိမောင်လေးဘာလုပ်နေလဲဟုတ်လုပ်ခံရဟာလားဟုတ်ပါဘူးဟိုဟာလေ project face map project လားခဏနော်အခုတော့နည်းနည်းတော့ခေါင်းရှုပ်နေမယ်ပေါ့ဒါမဲ့ကျွန်တော်တို့ဒီ CNN layer လေးရိုး layer လို့ပဲသတ်မှတ်ထည့်တော့ဒီမှာကျွန်တော်ပြောချင်တာဒီမှာပေါ့နော်ဒီ layer တစ်ခုနဲ့တစ်ခုမသွားခင်ကြားထဲမှာဒီ batch normalization ကိုမျိုးထည့်တာပေါ့ဒါကတော့ဒီ CNN မဟုတ်တဲ့ဒီ fully connected layer fully connected layer မတိုင်ခင်မှာထည့်တယ်ပြီးကြရင် batch normalization ထည့်တယ်ပြီးကြမှာကျွန်တော်တို့ဒီကိုသုံးခြင်းဒီ activation function ထည့်တယ်ပေါ့နော်ခုနကလည်းကိုစောမင်းပြောပြသွားတယ်ပေါ့။ဒီကုတ်ကတော့ကျွန်တော်ဒါလေးပဲရှိရတာပေါ့။ဟုတ်။ဒီမှာလည်းပြထားတယ်။ဒီ layer မတွက်ခင်မှာဒီမှာတွက်ဖို့အတွက် batch normalization သုံးတာပေါ့။ဟုတ်ကဲ့ကဲပါရှင်းပါအောင်ကုတ်အဲ့ဒါဆို intuition နားလေချင်တာပေါ့နော်။ကုတ်တွေဒီ equation တွေပဲခဏတာ intuition ကဘယ်လိုမျိုးလဲမျက်စိနဲ့မြင်လာမလဲသိချင်တာပါ။ဟုတ်နေပါတယ်။ intuition ဟိုဘယ်လိုလဲဆိုတော့အခုကဒါဗီဒီယိုဘယ်နှခုပြောင်းဖြစ်သွားလဲ။တစ်ခုပဲတစ်ခုပဲရှိသေးရလားအဲ့ဆိုရင်ဟိုနောက်တစ်ခုထိအကိုဆက်ကြည့်လိုက်မယ်အဲ့နောက်တစ်ခုနဲ့ဆိုလို့ရှိရင်ချိန်ပြီးတော့အကိုတို့ဟိုဟာ intuition မြင်အောင်မြင်လို့ရတယ်ဟုတ်ကဲ့ဟုတ်ကောင်းအဲ့ဆိုဟုတ်နောက်တစ်ခုကြည့်ချင်နောက်တစ်ခု12မိနစ်ဆို Alex ဘယ်လိုလုပ်ချင်လဲကြည့်လိုက်စောက်ကြည့်အောင်လုံးဝ time boring လေးသေချာလေးပေါ့နော်ထိုင်ကြည့်ကြတာပေါ့အပြင်းပြေဟုတ် So you've seen the equations for how to implement dash norm for maybe a single hidden layer. Let's see how it fits into the training of a deep network. So let's say you have a neural network like this. You've seen me say before that you can view each hidden unit as computing two things. First, it computes Z, and then it applies the activation function to compute A. And so you can think of each of these circles as representing a two-step computation. And similarly for the next layer, that's Z2, 1 and A2, 1 and so on. So if you were not applying batch norm, you would have an input X feed into the first hidden layer and then first compute Z1. And this is governed by the parameters W1 and B1. And then ordinarily, you would feed Z1 into the activation function to compute A1. But what we'll do in batch norm is take this value Z1 and apply batch norm, sometimes abbreviated BN to it, and that's going to be governed by parameters beta1 and gamma1. And this will give you this new normalized value Z1. And then you feed that to the activation function to get A1, which is G1 applied to Z tilde 1. Now, you've done the computation for the first layer.
where this dash norm step really occurs, in between the computation from Z and A. Next, you take this value A1 and use it to compute Z2. And so this is now governed by W2, B2. And similar to what you did for the first layer, you would take Z2 and apply it through batch norm. I'm going to abbreviate that BN now. This is governed by batch norm parameters specific to the next layer. So beta 2, gamma 2. And now this gives you Z tilde 2, and you use that to compute A2 by applying the activation function, and so on. So once again, the batch norm step, kind of happens between computing Z and computing A. And the intuition is that instead of using the unnormalized value Z, you're going to use the normalized value Z tilde. That's in the first layer. And the second layer as well, instead of using the unnormalized value Z2, you're going to use the mean and variance normalized values Z tilde 2. So the parameters of your network are going to be W1, B1. It turns out we'll get rid of the B parameters, but we'll see why in the next slide. But for now, imagine your parameters are the usual W1, B1 through WL, BL. And we've added to this neural network additional parameters, beta 1, gamma 1, beta 2, gamma 2, and so on, for each layer in which you are applying batch norm. For clarity, note that these betas here, these have nothing to do with the hyperparameter beta that we had for momentum or for the computing the various exponentially weighted averages. The authors of the Adam paper had used beta in their paper to denote the hyperparameter. The authors of the batch norm paper had used beta to denote this parameter, but these are two completely different betas. I decided to stick with beta in both cases, in case you read the original papers, but the beta 1, beta 2, and so on, that batch norm tries to learn is a different beta than the hyperparameter beta used in momentum and in the Adam and RMS prop algorithms. But so now that these are the new parameters of your algorithm, you would then use whatever optimization you want, such as gradient descent, in order to implement it. So for example, you might compute d beta L for a given layer, and then update the parameters. Beta gets updated as beta minus the learning rate times d beta L. And you can also use Adam or RMS prop or momentum in order to update the parameters beta and gamma, not just gradient descent. And even though in the previous video, I'd explained what the batch norm operation does, computes mean and variances and subtracts and divides by them, if you're using a deep learning programming framework, usually you won't have to implement the batch norm step or the batch norm layer yourself. In some of the programming frameworks, it can be sort of one line of code. So for example, in the TensorFlow framework, you can implement batch normalization with this function. We'll talk more about programming frameworks later, but in practice, you might not end up needing to implement all these details yourself, but it's still worth knowing how it works so that you can get a better understanding of what your code is doing. But implementing batch norm is often, something like one line of code in the deep learning frameworks. Now, so far, we've talked about batch norm as if you were training on your entire training set at a time, as if you were using batch gradient descent. In practice, batch norm is usually applied with mini batches of your training set. So the way you actually apply batch norm is you take your first mini batch and compute Z1, same as we did on the previous slide, using the parameters W1, B1. And then you take just this mini batch and compute the mean and variance of the Z1s on just this mini batch. And then batch norm would subtract by the mean and divide by the standard deviation, and then rescale by beta 1, gamma 1 to give you Z1. And all this is on the first mini batch. Then you apply the activation function, to get A1, and then you compute Z2 using W2, B2, and so on.
So you do all this in order to perform one step of, say, gradient descent on the first mini batch, and then you go to the second mini batch, X2, and you do something similar, right? Where you now compute Z1 on the second mini batch, and then use batch norm to compute Z1 tilde. And so here in this batch norm step, you'd be normalizing Z tilde using just the data in your second mini batch. So this batch norm step here is looking at the examples in your second mini batch, computing the mean and variances of the Z1s on just that mini batch, and then rescaling by beta and gamma to get Z tilde, and so on. And you do this with the third mini batch and keep training. Now, there's one detail to the parameterization that I want to clean up, which is previously I said that the parameters was WL, BL for each layer, as well as beta L and gamma L. Now, notice that the way ZL is computed is as follows. ZL equals WL times A of L minus 1 plus B of L. But what batch norm does is it's going to look at the mini batch and normalize ZL to first have mean 0 and standard variance, and then a rescale by beta and gamma. But what that means is that whatever is the value of BL is actually going to just get subtracted out. Because during that batch norm normalization step, you're going to compute the means of the ZLs and then subtract out the mean. And so adding any constant to all of the examples in a mini batch, it doesn't change anything because any constant you add will get canceled out by the mean subtraction step. So if you're using batch norm, you can actually eliminate that parameter. Or if you want, think of it as setting it permanently to 0. So then the parameterization becomes ZL is just WL times AL minus 1. And then you compute ZL normalized. And when you compute Z tilde equals gamma ZL plus beta, you end up using this parameter beta L in order to decide what's the mean of Z tilde L, which is what gets passed to the next layer. So just to recap, because batch norm zeroes out the mean of these ZL values in the layer, there's no point having this parameter BL, and so you might as well get rid of it, and instead it's sort of replaced by beta L, which is a parameter that controls, that ends up affecting the shift or the bias terms. Finally, remember that the dimension of ZL, because if you're doing this on one example, is going to be NL by 1, and so BL had dimension NL by 1 if NL is the number of hidden units in layer L. And so the dimension of beta L and gamma L is also going to be NL by 1 because that's the number of hidden units you have. You have NL hidden units. And so beta L and gamma L are used to scale the mean and variance of each of the hidden units to whatever the network wants to set them to. So let's put it all together and describe how you can implement gradient descent using batch norm. Assuming you're using mini batch gradient descent, you iterate for t equals 1 to the number of mini batches. You would implement forward prop on mini batch xt, and doing forward prop in each hidden layer, use batch norm to replace ZL with Z tilde L. And so this ensures that within that mini batch, values Z end up with some normalized mean and variance. And the values and the version with the normalized mean and variance is this Z tilde L. And then you use backprop to compute dW, dB for all the values of L, d beta, d gamma. Although technically, since we've gotten rid of B, this actually now goes away. And then finally, you update the parameters. So W gets updated as W minus the learning rate times this as usual, beta
It's updated as beta minus learning rate times dB, and similarly for gamma. And if you've computed the gradients as follows, you could use gradient descent. That's what I've written down here. But this also works with gradient descent with momentum or RMS prop or atom, where instead of taking this gradient descent update, you could use the updates given by these other algorithms, as we discussed in the previous week's videos. So these other optimization algorithms as well can be used to update the parameters beta and gamma that batch norm added to your algorithm. So I hope that gives you a sense of how you could implement batch norm from scratch if you wanted to. If you're using one of the deep learning programming frameworks, which we'll talk more about later, hopefully you can just call someone else's implementation in the programming framework, which will make using batch norm much easier. Now, in case batch norm still seems a little bit mysterious, if still not quite sure why it speeds up training so dramatically, let's go to the next video and talk more about why batch norm really works and what it's really doing. Okay. Get back to the mare. Yeah, you know, machine wow, born. I mean, nearly what a machine, nearly machine wow, born. George in a hard spear to down, nothing type of Naya or Habara. And then that yeah, Kuna to Joe at the money prime, and Kuna Joe, one of the one line with only Alura, not to run house Habara. Hello, so did he lesson be one of my son here? I know. Okay. To the house and they tell you, look, batch normalization, mini batch never that I to pure door, no? Put that Kuni, Naido Bare, look at that is only Bare, no? Brian shit really. Yeah. The next year, Nama. And let's say you're a bang on Vela. I want another in Shindy, good that. Okay, huh? Okay, Unaga the about Isabel singer, the deep neural network demand for lowless water, subio, I want to say, the Tuma so in neuron labor, neuron lema, the batch norm Thomas on the Patamado, C1, I'm a C1 beam, the Sala value, edification, Sabi, compute low, binding the binding eye, no? To the Alga, the Kuninzi process, how Sada the import is sheet import the bias trap your output output the patch norm of the palo lesser the mean various time 0 đồng hồ 1 tháng 1 chart the value ရအောင်ကျွန်တော်တွက်တယ်ဒီ patch norm သုံးရောဒါ patch norm ရတဲ့အချိန်ကျရင်ကျွန်တော်ဒီ C data လေးရတယ်ပေါ့နော် tilt လို့ပြောပါလားဒီ C tilt လေးရတယ်ပေါ့ကဲရပြီးသွားရင်ကျွန်တော်ခုနရလာတဲ့ဒီ hidden unit ဒီ value တွေကိုpatch norm နဲ့တော့ဒီ value ကျွန်တော် activation နဲ့တွားထည့်ပြီးနောက်ဆုံးကျွန်တော်ဒီ value ပြန်ရလာတယ်ပေါ့နော်ရလာတဲ့ value မှာတစ်စင်တော့နောက်တစ်ခါဆက်သုံးမယ်ပေါ့ဆိုဒါဆိုကျွန်တော်ဒီဘက်ကိုဆက်သွားမယ်ပေါ့နောက်တစ်ခုရဖို့အတွက်ဒီ value တွေကအစဉ်စဉ်ထည့်တွက်ပြီးတွက်သွားရပေါ့ပုံစံတွေကတော့ဒီအတိုင်းပါပဲကျွန်တော်ဒီရလာတော့ဒီမှာ patch norm ပုံပြန်တွက်တယ်C data လေးရလာတယ်အဲ့ဒါကိုကျွန်တော်ဒီ activation function 2တွေကိုပြန်ထည့်တယ်ကျန်တဲ့နေရာတွေဒီအတိုင်းပဲပေါ့နော်အဲ့တော့ဒီမှာအဓိကသုံးရတဲ့ဒီ parameters ကweight တွေ bias တွေရှိမယ်ကျွန်တော်ဒီ beta value တွေဒီ gamma value တွေရှိတယ်ပေါ့နော်ပြီးတော့ဒီtensor ဒီ framework သုံးမယ်ဆိုတော့တခြားပဲရေးတာနဲ့ရတယ်လို့ဆရာပြောပါတယ်ဟုတ်ကျွန်တော်အဲ့လောက်ထိညှိလိုက်တယ်ပေါ့နော်ညီလေးထုံးကရင်တဲ့မိန်းကလေးတဲ့ပဲပါဝက်ဆက်နေအောင်ကြည့်ပါဦးကဲတဲ့ကိုတာနော်လုံးဝနော်ချားလို့လုံးဝစာမျိုးစာမပေးပါနဲ့လားဒီနေ့ကဲဆိုရင်မလေးမီဆိုပြပါပြတရားလားမင်းကလေးလုံးဝလက်ဆက်ပြလိုက်ပါအမအုံးမလည်းတစ်ခါမှမလုပ်ဘူး
မတဲ့တော့ခံပြီအဲ့ဒါတော့ထပ်ပြေးပြီ hello အားလုံးညီနေကြတယ်ရောကိုတော့ကြာတော့ထပ်ပြေးကုန်ပြီထင်တယ်ဘာနောက်တစ်ရက်မောင်လေးသူတို့နားလဲသူတို့ရှင်းမအောင်ဒီဟာလေးကိုလေအဆင်ပြေတဲ့စကားပြောလို့ best normalization ကျွန်တော်ခုနစတင်ခုမှပြန်တက်လာဒီဟာလေးလားနော်ဟုတ်တယ်ဟုတ်သူကိုညီလေးရှင်ညီလေးကနောက် course တွေတော့ရေးနေပြီဆိုနောက် course တွေရေးနေဟုတ်တယ်ကျွန်တော်ရှေ့ရစာကိုပြန်နှွေးရကိုတက်ပြောတာနောက်တော့ပြန်နှွေးရဒါပေမဲ့ကျွန်တော်နားလည်လိုက်တာbest norm သူကထည့်ရဆိုတာကျွန်တော်တို့ best normalization လို့ခုထည့်ရမယ်เนาะအဲ့မျိုးဘယ်လိုပြောမလို့ကျွန်တော်တို့ဒီ normalization ခိုင်းလို့တို့လိုမျိုးပဲသူကလည်းဒါပေမဲ့သူကဒီမှာကျတော့ best တွေခွဲရကြတော့အဲ့ best တွေကိုပဲ normalize ပြန်လုပ်တဲ့သဘောပဲကျွန်တော်နားလည်ထားဟုတ်ကဲဆိုရင်အဲ့ဆိုရင်ကိုနည်းနည်းစာရှင်းလိုက်တော့မယ်နော်ဟိုကသူကအခုတို့ငကိုတော့back propagation ပုံစံရှိသေးရလေကိုလည်းနမူနာပြလိုက်မယ်နော်အခု sharing လုပ်လိုက်ဟုတ်ကဲ့အခုငကို neural network မှာ back propagation ကneural network မှာပဲရှိရပေါ့လေအဲ့ခါကျတော့အခုတို့က neural network မှာရှိတဲ့အခါမှာဆိုကြပါစို့ hidden layer လေးတွေရှိတယ်နောက်ဆုံးအခုတို့ output တစ်ခုရှိမယ်ဆိုလို့ရှိရင်ပြဿနာကဒီဘက်မှာ h เนาะဒါအဝင်လေးတွေပေါ့လေ h1 h2 h2 ဆိုအဝင်လေးတွေရှိခဲ့မယ်ဆိုတော့အခုတို့က train တဲ့အခါမှာတကယ်အဖြေကဒီကောင် hypothesis နောက်ဆုံးအခုတို့ခံမှန်းတဲ့ value h of h ပေါ့လေအခုခံမှန်းတဲ့ value နောက်တစ်ခုကကြတော့ဒါအခုခံမှန်းတဲ့ value တကယ် real value က y ပေါ့ဆိုတော့အဲ့နှစ်ခုကို different လုပ်ပြီးအခုတို့ကဗါလဲအခုတို့ရဲ့ predict လုပ်တဲ့ model ကဘယ်လောက်ကွာနေတယ်ဆိုတာသိတယ်ဟုတ်ပြီအဲ့တော့ linear regression မှာဆိုအခုတို့ဘာလုပ်လဲ loss ရှိရဆိုလို့ရှိရင်ရှေ့မှာရှိတဲ့ weight တွေကိုပြောင်းလိုက်တာပေါ့ linear regression ကရိုးရှင်းတယ်ဒါပေမဲ့ neural network ကြောင့်ပြဿနာဖြစ်လာတယ်ဘာဖြစ်လို့လဲဆိုတော့သူက weight တွေအများကြီးပဲဘယ် weight ကိုသွားပြီးတော့ကိုတို့ update လုပ်ကြမှာလဲပေါ့နော်ဘေးကောင်ထွက်လာအဲ့ဘယ် weight တွေကိုသွားပြီး update လုပ်မှာလဲဒီမှာလဲဒီကောင်က layer 1 layer 2 sorry ဒီကောင် layer 1ပေါ့အေးပါထားလိုက်ပါ layer 1 layer 2 layer 3ဆိုဒီကြားထဲမှာလဲ weight တွေရှိတယ်ဒီကြားထဲမှာလဲ weight တွေဘယ်လိုကြားရမလဲကြားပါတယ်ဟုတ်ကိုမပြန်ချင်အခုမှကြားရတာလားကျွန်တော်ဟုတ်ကြားပါတယ်ခုနအစကနေဟုတ်ပြီအဲ့တော့ကိုတို့ကဒီမှာဘာဖြစ်လဲဆိုတော့နောက်ဆုံးအဖြေနဲ့ကိုတို့ hypothesis နဲ့ပဲ loss ရှာလို့ရတယ်ဒါပေမဲ့ကိုတို့ weight ကို update လုပ်တဲ့အချိန်ကြာလို့ရှိရင်ဒီနောက်ဆုံး hypothesis ဒီ h of h ကိုရသွားစေတဲ့ကောင်ကဘယ်သူကြောင့်လဲဆိုတော့တကယ်တော့နောက်ဆုံး layer ကြောင့်မဟုတ်ဘူးပေါ့နော်ရှေ့က layer တွေလည်းကိုတို့က appreciate လုပ်ဖို့လိုတယ်လေရှေ့က layer တွေက work done တွေကိုလည်းကိုတို့ကrecognize လုပ်ပြီးအတိအမဲ့ပြုပြီးဖို့လိုတယ်ဆိုတော့ h1h ကိုကိုတို့ကတိုးတက်အောင်လို့เนาะ y နဲ့နီးစပ်အောင်လို့ update လုပ်မယ်ဆိုလို့ရှိရင် not only ဒီ layer ပေါ့နော်ဒီအလွှာမှာရှိတဲ့ weight တွေအပြင်ဒီအလွှာမှာရှိတဲ့ weight တွေကိုလည်းကိုတို့ update လုပ်ဖို့လိုတယ်လိုတဲ့အခါကျတော့ကိုတို့ကလောက်ရတာကခက်တာဘာဖြစ်လဲဆိုတော့ဘယ်လိုမျိုးလုပ်အောင်မသိဘူးဆိုကြပါစို့တကယ် real life မှာဒီ layer မှာတကယ် y အဖြေကဘယ်လောက်လဲဆိုတာဘယ်လိုမှမသိဘူးပြီးတော့ဒီနားမှာရှိတဲ့ y အဖြေဆိုတာလည်းဘယ်လိုမှမသိဘူးအကုန်လုံးသိရပါလေနောက်ဆုံးမှာရှိတဲ့ y ကိုပဲအကိုတို့ကဒီဥစ္စာပဲကိုတို့ကသိတာဒီအလဲမှာရှိနေတဲ့ y တွေကမရှိလဲမရှိဘူးမသိလဲမသိဘူးအကိုတို့ design တိုင်းတကယ် real life ကရှိရမှာမဟုတ်ပါဥပမာမွေးနေ့ဝါသခံမယ်ပေါ့40 degree 46 degree အဲ့လိုပြောတယ်ဒါပေမဲ့အကို neural network မှာဒီအလဲလွှာမှာမြန်ဘယ်လောက် degree ခံမှန်းနေပြီလဲလို့တော့မေးလို့မရဘူးလေဆိုတော့အကိုက update လုပ်ဖို့က
အခက်အခဲရှိတယ်ဒါပေမဲ့ back propagation ဆိုရဲဟိုနီးနေဟိုအဲ့သူ1980ဝန်းကျင်လောက်မသိအဲ့တော့တင်ကြပညာရှင်တွေက propose လုပ်ပြီးတော့နီးနေဆိုတော့ကိုခံမှတ်တယ်ဒါဆိုလို့ရှိရင်ဒီ back propagation ကဂျားထဲမှာရှိတဲ့ layer တွေရဲ့ weight တွေကိုလည်း update လုပ်နိုင်တယ်အဲ့လို cut system က batch normalization ပေါ့ batch normalization မှာကိုတို့က layer လေးတွေရှိတယ်ဟုတ်ပြီငါကကိုတို့ normalize လုပ်မယ်ဆိုလို့ရှိရင်ဘယ်ကောင်ပဲလုပ်နိုင်လဲဆိုတော့အဝင်ကိုပဲလုပ်နိုင်တယ် h1 h2 h3 ဆိုလို့ရှိရင်ကိုဘာလုပ်လဲထုံးစံတိုင်း mean နဲ့ နှုတ်ပြီးရင် variance တို့မျိုး standard deviation နဲ့ဘာလို့လဲစားလိုက်ဒါဆိုရှင်ဒါပုံမှန် regular normalization ပုံမှန်ရိုးရိုး normalization လို့ပြောရအောင်ဒါပေမဲ့အခုကဒီကြားထဲမှာလည်းကိုက normalize လုပ်ချင်တယ်တဲ့လုပ်တင်တယ်ပေါ့နော်လုပ်ရမယ်ပေါ့လုပ်တော့မှပါတဲ့ကိုကဟိုခုန normalize လုပ်ခြင်းအကျိုးကျေးဇူးဖြစ်တဲ့ဉာဏ်စံနာတို့ဟိုမြင်ရှာနိုင်တဲ့အကျိုးကျေးဇူးရတယ်ပေါ့။ဘာဖြစ်လို့အလယ်မှာလည်း normalize လုပ်တယ်လဲပေါ့။တကယ်တော့အကိုတို့ကစဉ်းစားကြည့်မယ်နော်။ဒီ neuron အလွှာအလုံးလေးတွေမှာရှိတဲ့ function ကတော့တစ်ချမ်းချမ်းကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဘက်ဝင်တဲ့ R က Z ဟုတ်တယ်မလား။ဒီဘက်ကထွက်တာ A ပြီးတော့နောက်တစ်ခါဆက်သွားတယ်။ဒီကောက်ရှည်ဝင်လာတာကတခြား neuron လေးတွေကဘာနဲ့ဝင်လာလဲဆိုတော့သူ့ရဲ့ W နဲ့အတိအကျပေါ့နော် W1 W12 အဲ့လိုမျိုးလေးနဲ့မြောက်ပြီးတော့ရောက်လာZ ရောက်လာလဲZ ကနေ A ကိုကျတော့ဘာနဲ့ပြောင်းလဲဆိုတော့ activation function sigmoid something reload တစ်ခုခုနဲ့ကိုကချိန်လိုက်တယ်ချိန်လိုက်တဲ့အချိန်ကျတော့Z ကနေ A ကိုပြောင်းလာတော့သိကြတယ်ဘာပဲရလဲဆိုတော့ sigmoid ဆိုလို့ရှိရင်0ကနေ1ပဲဖြစ်နေတယ်ဆိုတော့ normalize ကသိမသိတာဒါနဲ့ဘာမှ normalize လုပ်ရတယ်ဆိုတော့အခုကဒီမှာရှိတဲ့ကဏ္ဍတွေတွေကနော်ဒီ area မှာရှိတဲ့ကဏ္ဍတွေကဘာလဲဆိုတော့0 1နေမဟုတ်ဘူးသူ့မှာ weight နဲ့မြှောက်တာဖြစ်တဲ့အတွက်သူ့မှာနာအကြီးကျယ်ရှိတယ်ဆိုကြ3 4 5 6အဲ့လိုတခြားနံပါတ်တွေရှိနိုင်တယ်ဒီဇက်ကနေ A ကိုပြောင်းတဲ့အခိုက်အတန့်မှာပဲနောက်ဆုံး A အထွက်ကသာလေရင်ဘာဖြစ်တော့0နဲ့1ဖြစ်တယ်အဲ့ဒီဘက်ချမ်းကိုဒီဘက်မှာရှိတဲ့ weight နဲ့ထပ်မြောက်တယ်ဒီဘက် weight ကလည်းဥမာသူ့မှာ weight တန်ဖိုး105ဆိုရင်ညီလေးညီမလေးတို့ရှာထားတဲ့ဒီဘက်က sigma အထွက်က 0.5 ဖြစ်သည့်တိုင်အောင်ဘာဖြစ်တော့လဲဆိုဒီဘက်ကအထွက်ဆိုတော့51ဒီမှာဖြစ်တော့ပြန်အောင်အဲ့တော့သဘောကဒီကဏ္ဍတွေကိုက normalize လုပ်ဖို့လိုတယ်အဲအကြောင်းလို့ဒီ batch normalization ဆိုတာခုနဒီ batch alike မှာ32 sample ပဲဖြစ်ဖြစ်1 sample ပဲဖြစ်အဲ့လို batch normalize လုပ်တယ်လို့သူကဂျားထဲမှာရှိတဲ့အလွှာလေးတွေကိုလည်းပဲ normalize လုပ်တာအဲကြောင့်မို့အန်ဒူတိုင်းသူဟိုရှင်းပြသွားတဲ့ပုံစံမှာဘယ်လိုလေးရေးတော့ဒီလိုလုပ်တယ်ပြီးလို့ရှိရင်စာခင်းဆိုပြီးတော့ BN လို့ပြောပလိုက်တယ်ဒါဆို batch normalize လုပ်တယ်ဆိုတော့ကိုကကဏ္ဍကြီးကျုံသွားတယ်သဘောအပြင်ဒီလိုကိုလိုက elite ဖြစ်နေတဲ့ဟိုကနေပုံစံကနေပြီးတော့ circular y1 လေးဖြစ်သွားပြီးတော့ရှာဖွေရတာလွယ်သားတယ်ပေါ့ဒါဆိုလို့ရှိရင်ဒါဒီသူ batch normalization လုပ်ရတဲ့အဓိကရည်ရွယ်ချက်တစ်ခုပါလေအဲ့ဒါပါပဲဒီလိုမျိုးကြောက်လဲတော်တော်လေးရှင်းသွားရတယ်ပေါ့ခုနကတော့တော်တော်လေးရှုပ်နေတယ်အမှန်ဆိုအဲ့ဒါလေးမျိုးအဲ့လိုအောင်မှာသူသိထား formula လေးအဲ့ဒါဆိုကောင်းကျွေးလိုက်တာနဲ့ဆိုကောင်းရှုပ်သွားတယ်ပေါ့နော်အမှန်တော့ငါတို့ညီမလေးတို့နားလေလားဒါမှမဟုတ်လည်းတယောက်ပြန်ပြောမလား question မေးစရာရှိလားငါလေးတက်တို့ညီမမီဆိုးတို့မမိတ်ချမ်းမြေတို့မေးစရာလေးရှိလားမရှိပါဘူးမရှိပါဘူးဆိုတော့ကိုတက်ပြန်မေးလို့ရလားတဲ့မရပါဘူးမေးစရာလည်းမရှိကိုတက်လည်းပြန်မေးလို့မရဘူးဟာဘယ်လိုကြီးလဲ Brian စက်ပြန်ချက်ခဲ့နော်အဲ့လိုဆိုတော့ကဘယ်လိုဖြစ်လို့ဒီကလည်းနည်းနည်းပိုနားလဲွာကြလားခုနကိုတက်ရှင်းပြတဲ့ဟာလေးနဲ့လေဒီခုနကိုကြည့်လိုက်တော့လေဟုတ်ပိုနားတယ်တော့ပါမောင်လေးဝင်ရမေးစရာရှိတယ်ဟယ်လိုဟုတ်ကဲ့မေးပါဟုတ်အောက်ဆုံးတောင်းက DB ကိုမသိအောင်ပါDB တက်တဲ့ဟာကြီးပါကြီးလေပါ DB တက်တာညီလေးသူကဟို weight မှာဟိုဟာဒီကော beta နော် beta နဲ့ gamma နဲ့ဒီမှာခလိုက်တော့အခုနည်းနည်းဟိုကြားပြလေးပြောကြပါဆရာပြောသွားတာ delta ဆိုတာလေဒီကူတာအခုပြီးဖို့ပေါ့နော် desktop PC နဲ့ကြည့်နေတဲ့လူဆိုလို့ရှိရင်တွေ့တယ်မယ်1ရဲ့ဘယ်ဘက်မှာရှိတဲ့ lambda တွေဒီမှာတို့ကို similar sign နဲ့တို့ကို lambda တို့အလွယ်ခေါ်ရလားမသိ similar sign shift တက်ပြီးအပေါ်
one ရဲ့ဘယ်ဘက်မှာရှစ်ခလုတ်ကလေးလေဖြစ်ပါရဲ့ အဲ့ခလုတ်လေးက delta လို့ခေါ်တယ် TILDE တဲ့ delta data လို့မျိုးပေါ့နော် delta လို့ခေါ်တယ်အဲ့ဒါကို Google ရှာကြည့် TILDE delta ကဘာလဲဆိုတော့သူက similar ခက်စစ်စင်ကိုပြောတာတဲ့ approximate နီးစပ်တဲ့တူညီတဲ့အဲ့သဘောပြောတာပေါ့နော်ဘို့တော့ကတော့ဘယ်မှာဒီအကြောင်းသားရတော့ approximate ကိုအဲ့လိုပဲအလွယ်ခေါ်တယ် similar အဲ့လိုပဲလွယ်ခေါ်လိုက်တာဆိုတော့သူက delta ကတော့ Greek အခရာမဟုတ်ပါဘူးတဲ့သူကစပိန်တို့ဘာလို့လာတဲ့ဟိုအခရာတွေမှာပါတဲ့အပေါ်မှာရှိတဲ့ဥစ္စာလေးတဲ့ဆိုတော့ထားပါတော့ delta သူအပေါ်မှာရှင်းပြတဲ့ပုံမှာ z ပေါ်မှာလေးအဲ့ဒါလေးတင်လိုက် delta ဆိုပြီးတော့သဘောကပါလဲဆိုတော့အခုတို့ normalize လုပ်တဲ့ကဏ္ဍနဲ့နီးဆက်ဆက်တူတဲ့ z ဆိုပြီးပြောတာ z i ရှိရဆိုတော့ z normalize ရှိရဆိုရင်အခု z delta ကြတော့အဲ့ normalize နဲ့နီးဆက်ဆက်တူတာတဲ့အဲ့လိုနီးဆက်ဆက်တူတာကိုလောက်တာကဟိုပါဖြစ်တော့ပြီးလို့ရှိရင်ဒီဟိုအပေါ် slide လေးတစ်ချက်ပြမယ်ဒီတရားမလိုက်ဘူးအေးဟုတ်ပြီဒီမှာဆိုလို့ရှိရင်ဒါ z delta i equal to gamma အမြောက် z normalize plus beta ဆိုပြီးပါတယ်အဲ့မှာဆိုလို့ရှိရင်ဆရာအန်ဒူနိုင်ပြောပြထားတယ်ဒီဥစ္စာလေး quiz မှာမေးလိမ့်မယ်နော် beta တန်ဖိုးပါတဲ့ mu ဖြစ်မယ် gamma တန်ဖိုးက square root of sigma square plus epsilon ဖြစ်မယ်ဆိုရင်ဒီဘက်က z normalize ဆိုတဲ့ function မှာအစားထိုးကြည့်ဟုတ်ပါဘူး z delta ဆိုတဲ့ function မှာအစားထိုးကြည့် gamma နေရာမှာညီလေးတို့ square root of ဘာညာတာကအစားထိုး beta နေရာမှာ mu အစားထိုးလိုက်အဲ့ဆိုရင်အပေါ် z normalize ပြန်ဖြစ်သွားလိမ့်မယ်ဟုတ်တယ်နော်အေးဟုတ်တယ် gamma နေရာမှာဒီဘက်က square root နဲ့ဆိုအောက် square root နဲ့အပေါ် square root နဲ့ကြည်သွားတယ်ပြီးတော့ beta နေရာမှာ mu ဖြစ်နေတဲ့အတွက် plus mu နဲ့ minus mu နဲ့ကြည်ပြီးတော့ z i ပြန်ဖြစ်သွားတယ်အဲ့ကြောင့်မို့သူကဘာပြောလဲဆိုတော့ z delta i အနည်းဆက်ဆုံး i ဒီ z i ဖြစ်တယ်ပေါ့နော်အဲ့ဒါဘယ်လိုက driven ဖြစ်သွားလဲဆိုတော့ drive လုပ်သွားလဲဆိုတော့ gamma တန်ဖိုးနဲ့ beta တန်ဖိုးတွေကချိန်ပါတော့okay gamma တန်ဖိုးနဲ့ beta တန်ဖိုးကဒါခုနကကိုပြောတဲ့ if ဆိုတာဆရာလည်းရေးထားတယ် if လို့ပြောတာ if ဖြစ်ခဲ့လို့ရှိရင်တော့တဲ့ဟိုဟာလေးပြန်ဖြစ်သွားတယ်တဲ့ဆိုတော့ဘောကဟို gamma နဲ့ beta တွေကသူကစားသွားတယ်ပေါ့ဟုတ်ပြီအဲ့တော့ဒီနောက် slide ကိုပြန်သွားလို့ရပြီဟောဒီမှာဆိုလို့ရှိရင်အခု beta ကိုရှာလို့ရှိရင်ထုံးစံတိုင်းဟို update လုပ်တယ်ပါ landing rate နဲ့မြောက် data beta နဲ့ data လောက်ပါဆို beta တန်ဖိုးကိုရှာတာပြီးတော့ gamma တန်ဖိုးကိုလည်းရှာအဲကြောင့်မို့ gamma နဲ့ beta တဲ့အပေါ်ဆက်မှာဟို Brian တစ်ချက်လေးအပေါ်ပြန်သွားပြီအပေါ်လေးတစ်ချက်ပြန်သွားပြီအဲ့မှာဆိုလို့ရှိရင် gamma နဲ့ beta ပြောထားရလေ landing ပဲ parameter တဲ့ဆိုတော့အခုတို့ train နဲ့ပဲအဲ့တန်ဖိုးလေးတွေကအခုတို့ land လုပ်လို့ရလာနိုင်မယ်အဲကြောင့်ခုနအောက်ကဟာ land လုပ်တဲ့ formula လေဒီ beta equal to update beta update beta minus alpha delta beta ဆိုတာအဲ့ဒါကိုပြောပါတော့ဟုတ်ကဲ့ဟုတ်ကဲ့ရှာလို့လေတော့ gamma ရော update လုပ်အောင်ပါအေးပါအေးပါဟုတ်ဟုတ်ပြီအောက်ကဟာလေးရောတခြားလူရော question လေးမေးကြရှိပါသလားဟုတ်ကဲ့မောင်လေးတက်နေရလေခုပဲ beta update လုပ်တယ်ဆိုတော့ဟုတ် update လုပ်တယ်ဆိုတော့သူကပထမဆုံး layer မှာပဲဟိုတန်ဖိုးထည့်ပေးရမှာပေါ့နော်အမဟုတ်ဘူးသူက each and every layer တိုင်းမှာသူ့ဟာနဲ့သူရှိမယ်လေအဲကြောင့်မို့ဟို parameter ဆိုပြီးဆရာရေးထားတွေ့လားအများကြီးပဲရေးထားဟုတ်ဟိုဒီဘက်မှာကျတော့ဟိုကျတော့မှဟုတ်ပေါ့back propagation ညာမှာ update လုပ်တာနော်ဘယ်ဥစ္စာပြ back propagation ကမဆိုင်ဟိုဒီချက်မှာမပါသေးဘူးလေဟုတ်တယ်ကွာအခု slide ရဲ့ညာဘက်ကလေးကွာ beta ကို beta minus alpha d beta ဆိုပြီးတော့အဲ့ဒါ back propagation မဟုတ်အဲ့ဒါ beta တန်ဖိုးက update လုပ်တာ back propagation update လုပ်တာက w ကိုလုပ်တာကွာ w နဲ့ b ကိုလုပ်တာလေ bias နဲ့ weight နဲ့ကိုလုပ်တာဒီဟာက gamma ရဲ့ဟိုဟာရဲ့ beta ရဲ့ကိုလုပ်တာအဲ့မဲ့ဟိုလေးဆိုတာကျွန်တော်ထင်တာပြောတာသူမေးနေတာဒီ beta နဲ့ခုန gamma gamma တန်ကြီးတွေကိုဘယ်ချိန်မှာ update လုပ်လဲဆိုလို့ရှိရင်ဒီဘာဝက်အချိန်မှာ update လုပ်တာလားမသိဘူးဒီ w တွေကိုချိန်တဲ့အချိန်မှာပဲအဲ့ဒါကြတော့
ကျွန်တော်ထင်တာတော့ကျွန်တော်အထူးစာ batch normalization မ run ဘူးဒါပေမဲ့ခုန Brian ပြတဲ့ coding ရဆိုလို့ရှိရင်အဲ့ဥစ္စာ run ပြီဆိုရင်အဲ့ဒီဥစ္စာအဲ့စာတစ်ကြောင်းထည့်လိုက်ဆိုရင်အဲ့ချိန်မှာ beta တွေသူ tuning လုပ်ပြီးတော့ရှာသွားမယ်လို့ထင်တယ် beta ကအခုကျွန်တော်ထင်တာပြောတော့နော် beta တို့ကံမှာတော့ tuning လုပ်သို့တော့ तू က normalization လုပ်တဲ့အတွက် normalization မှာဆိုတော့ batch normalization သူ့ရဲ့ method အတိုင်းပေါ့နော်ဒီ step by step တိုင်း tuning လုပ်တဲ့အခါမှာ तू က parameter နှစ်ခုကထွက်လာပါပြီကျွန်တော် beta ရဲ့ gamma ရဲ့ဆိုလိုချင်တာကအဲ့ဒီအလွှာမှာပဲ w နဲ့ b ဒီ coefficient တန်ကြီးတွေအပြင် beta ရော gamma အဲ့နှစ်ခု parameter တန်ကြီးနှစ်ခုကထပ်တိုးလာမယ်เนาะအဲ့လိုထင်တာเนาะထပ်တိုးလာတဲ့အခါမှာ w နဲ့ b ကိုချိန်လို့ရှိရင်ကျွန်တော် beta ရော gamma ကိုထပ်ချိန်ပေးဖို့လိုအပ်တယ်အဲ့တော့ကျွန်တော်စင်တာကဒီခုနကသူပြောတဲ့ဒီ training process လုပ်တဲ့အချိန်မှာကျွန်တော် backward သွားတဲ့အချိန်မှာ WB ချိန်တဲ့အချိန်မှာပဲကျွန်တော်တို့ဒီခုန beta နဲ့ gamma ကိုပဲတစ်ခါလေးချိန်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဖြစ်နိုင်ပါတယ်ကျွန်တော်ဟုတ်ကဲ့ပါဒီခါလေးမောင်လေးညီမလေးပြန်ရှာဖတ်ကြပါဦးနော်အဲ့ဒါလည်းမသိပါဘူးအဲ့ဒါဟုတ်ကဲ့ပါဒီဟာလေးခုနကကိုသက်ရှင်းပြရနေတော့တူတူပဲတူထင်တာပဲနည်းနည်းထပ်ပြောကြရှိတယ်ကိုသက်ဒီဟာလေးနဲ့ပတ်သက်ပြီးတော့လေကိုသက်ပုံလေးလည်း Brian နှုတ်ထုတ်တာပေးတယ်ပေါ့နော်ဟောဒီဘယ်ချင်းကပ်ချလုပ်လိုက်လဲညံချက်အဲ့လက်ဆောင်သိမထားမိလိုက်ရောလဲ credit တွေပါလာတော့ပါနော်ကိုသက်နိုင်တော့ credit ဆိုပဲဟုတ်ကဲ့ပါဒီဟာလေးဒီကိုသက်ပုံနဲ့ပတ်သက်ပြီးတော့မေးစရာလေးမိကွန်းလေးရှိတာညီမလေးတို့မောင်လေးတို့နေကြတယ်မောင်လေး Brian ခုနကကိုဆက်ရတစ်ချက်ပြန်သွားကြည့်ပါငါလေးဆိုဒီနေ့အဲ့ဒါရေနောက်တစ်ခုကြံနေသလားလို့ batch normalization နဲ့ပတ်သက်ပြီးတော့လေနောက်တစ်ဗီဒီယိုတစ်ခုကြံနေသလားလို့လဲစိတ်ထင်ဟုတ်တယ် quantum batch normalization work အဲ့ဒါလေးကြည့်အောင်နှစ်ခုကြည့်အောင်နှစ်ခုကြည့်ပြီးတော့မှလည်းဆိုပြန်ဆွေးနွေးရပြီးတော့မှဒေတာလေးပေါ့နော်ပြန်ပြီးတော့ဒီဟာလေးကဘာဖြစ်လို့အလုပ်လုပ်လဲဆိုတော့ကြည့်အောင်ခုနကမောင်လေးမေးတဲ့ question တွေဒီမှာ answer လုပ်ကောင်းလည်းလုပ်သွားမှာပေါ့နော်ဒီကြည့်အောင်နော်Brian အတန်မထွက်လာဘူး Brian ဟောသူ mute ဖြစ်နေရလားကျွန်တော် sorry ခုနကကျွန်တော်ပြောလိုက်တာ So why does batch norm work? Here's one reason. You've seen how normalizing the input features, the x's, to mean 0 and variance 1, how that can speed up learning. So rather than having some features that range from 0 to 1 and some from 1 to 1,000, by normalizing all the features, input features x, to take on a similar range of values, that can speed up learning. So one intuition behind why batch norm works is this is doing a similar thing, but for the values in your hidden units and not just for your input layer. Now, this is just a partial picture for what batch norm is doing. There are a couple further intuitions that will help you gain a deeper understanding of what batch norm is doing. Let's take a look at those in this video. A second reason why batch norm works is it makes weights later or deeper in the neural network, say the weights for layer 10, more robust to changes to weights in earlier layers of the neural network, say in layer 1. To explain what I mean, let's look at this motivating example. Let's say you're training a network, maybe a shallow network like logistic regression, or maybe a neural network, maybe a shallow network like logistic regression, or maybe a deeper network on famous cat detection tasks. But let's say that you've trained your data sets on all images of black cats. If you now try to apply this network to data with colored cats, where the positive examples are not just black cats like on the left, but to colored cats like on the right, then your classifier might not do very well. So in pictures, if your training set look like this, where you have positive examples here, and negative examples here, but you were to try to generalize it to a data set where maybe the positive examples are here and the negative examples are here, then you might not expect a model trained on the data on the left to do very well on the data on the right, even though there might be the same function that actually works well, but you wouldn't expect your learning algorithm to discover that green decision boundary just looking at the data on the left.
So this idea of your data distribution changing goes by the somewhat fancy name covariant shift. And the idea is that if you learn some X to Y mapping, if the distribution of X changes, then you might need to retrain your learning algorithm. And this is true even if the function, the ground truth function mapping from X to Y remains unchanged, which it is in this example, because the ground truth function is this picture a cat or not? And the need to retrain your function becomes even more acute, or it becomes even worse if the ground truth function shifts as well. So how does this problem of covariant shift apply to a neural network? Consider a deep network like this, and let's look at the learning process from the perspective of this hidden layer, the third hidden layer. So this network has learned the parameters W3 and B3. And from the perspective of the third hidden layer, it gets some set of values from the earlier layers and then has to do some stuff to hopefully make the output y hat close to the ground truth value y. So let me cover up the nodes on the left for a second. So from the perspective of this third hidden layer, it gets some values. Let's call them A21, A22, A23, and A24. But these values might as well be features, x1, x2, x3, x4. And the job of the third hidden layer is to take these values and find a way to map them to y hat. So you can imagine doing gradient descent so that these parameters W3, B3, as well as maybe W4, B4, and even W5, B5, maybe trying to learn those parameters so the network does a good job mapping from the values I drew in black on the left to the output values y hat. But now let's uncover the left of the network again. The network is also adapting parameters W2, B2, and W1, B1. And so as these parameters change, these values A2 will also change. So from the perspective of the third hidden layer, these hidden unit values are changing all the time. And so suffering from the problem of covariant shift that we talked about on the previous slide. So what batch norm does is it reduces the amount that the distribution of these hidden unit values shifts around. And if we were to plot the distribution of these hidden unit values, maybe this is, technically we normalize as Z. So this is actually Z21 and Z22. And this one plot two values instead of four values so we can visualize it in 2D. What batch norm is saying is that the values for Z21 and Z22 can change, and indeed they will change when the neural network updates the parameters in the earlier layers. But what batch norm ensures is that no matter how it changes, the mean and variance of Z21 and Z22 will remain the same. So even if the exact values of Z21 and Z22 change, their mean and variance will at least stay, say, mean 0 and variance 1. Or not necessarily mean 0 and variance 1, but whatever value is governed by beta 2 and gamma 2, which if the neural network chooses can force it to be mean 0 and variance 1, or really any other mean and variance. But what this does is it limits the amount to which updating the parameters in the earlier layers can affect the distribution of values that the third layer now sees and therefore has to learn on. And so batch norm reduces the problem of the input values changing. It really causes these values to become more stable so that the later layers of the neural network has more firm ground to stand on. And even though the input distribution changes a bit, it changes less. And what this does is even as the earlier layers keep learning, the amount that this forces the later layers to adapt to this earlier layers changes is reduced. Or if you will, it weakens the coupling between what the earlier layers parameters has to do and what the later layers parameters have to do.
And so it allows each layer of the network to learn by itself, a little bit more independently of other layers. And this is the effect of speeding up learning in the whole network. So I hope this gives some better intuition, but the takeaway is that batch norm means that, especially from the perspective of one of the later layers of the network, the earlier layers don't get to shift around as much because they're constrained to have the same mean and variance. And so this makes the job of learning on the later layers easier. It turns out batch norm has a second effect. It has a slight regularization effect. So one non-intuitive thing of a batch norm is that each mini batch, I'll say mini batch xt, has the values zt, has the values zl scaled by the mean and variance computed on just that one mini batch. Now, because the mean and variance computed on just that mini batch, as opposed to computed on the entire data set, that mean and variance has a little bit of noise in it because it's computed just on your mini batch of, say, 64 or 128 or maybe 256 or larger training examples. So because the mean and variance is a little bit noisy because it's estimated with just a relatively small sample of data, the scaling process going from ZL to Z tilde L, that process is a little bit noisy as well because it's computed using a slightly noisy mean and variance. So, similar to dropout, it adds some noise to each hidden layer's activations. The way dropout adds noise is it takes a hidden unit and it multiplies it by 0 with some probability and multiplies it by 1 with some probability. And so dropout adds multiplicative noise because it's multiplied by 0 or 1, whereas batch norm has multiplicative noise because it's scaling by the standard deviation, as well as additive noise because it's subtracting the mean. Where here, the estimates of the mean and the standard deviation are noisy. And so similar to dropout, batch norm therefore has a slight regularization effect. Because by adding noise to the hidden units, it's forcing the downstream hidden units not to rely too much on any one hidden unit. And so similar to dropout, this adds noise to the hidden layers and therefore has a very slight regularization effect. Because the noise added is quite small, this is not a huge regularization effect, and you might choose to use batch norm together with dropout. And you might use batch norm together with dropout if you want the more powerful regularization effect of dropout. And maybe one other slightly non-intuitive effect is that if you use a bigger mini batch size, right? So if you use a mini batch size of, say, 512 instead of 64, by using a larger mini batch size, you're reducing this noise and therefore also reducing this regularization effect. So that's one strange property of dropout, which is that by using a bigger mini batch size, you reduce the regularization effect. Having said this, I wouldn't really use batch norm as a regularizer. That's really not the intent of batch norm, but sometimes it has this extra intended or unintended effect on your learning algorithm. But really don't turn to batch norm as a regularization. Use it as a way to normalize your hidden units activations and therefore speed up learning. And I think the regularization is an almost unintended side effect. So I hope that gives you better intuition about what batch norm is doing. Before we have the discussion on batch norm, there's one more detail I want to make sure you know, which is that batch norm handles data one mini batch at a time. It computes mean and variances on mini batches. So at test time, you're trying to make predictions, trying to evaluate the neural network. You might not have a mini batch of examples. You might be processing one single example at a time. So at test time, you need to do something slightly differently to make sure your predictions make sense. In the next and final video on batch norm, let's talk over the details of what you need to do in order to take your neural network trained using batch norm to make predictions. Okay. Okay ပါတော်ခုနကတော့ပြောရတဲ့ဟာတွေတော်တော်လေးရှင်းသွားတယ်ပေါ့နော်ဒီမှာနည်းနည်းပြန်ပြောတာလေဟုတ်တယ်ဟုတ်ဒီမှာခုနကတော့လည်းဒီဟာလေးရှင်းပြသွားတယ်ပေါ့နော်မောင်လေးပြန်တစ်ချက်ပြန်ကိုနားလည်းပြန်ရှင်းကြည့်လိုက်ပေါ့နော်ဟိုအဆင် ဟိုကလေအကိုခဏတစ်ချက်ပြောမယ်နော်ဒီအခန်းအကိုနည်းနည်းလေးဟိုပြန်ကြည့်ခြင်းနဲ့နောက်မှာပါအကိုမနေ့ပြန်ကျွန်တော်ကိုကြည့်လိုက်မယ်ဒီကောင်လေးနားတယ်တော်တော် intuition လေးရမယ်ပုံရှိရခုနကိုစော်မင်းပို့လိုက်တဲ့ link မှာလည်းပါတယ်ပေါ့နော်သူကပြောတာဟိုဒီ batch layer အသီးသီးကိုနှိုက်ကတဲ့သူက land လုပ်ပြီးတော့ဟို
predict လုပ်တဲ့အတွက်တော်တော်ကောင်းတယ်ပေါ့နော်အဲကြောင့်အခုဒီဥစ္စာလေးကိုဒီချာမနေ့ကကြာမှာပြန်ပြီးတော့အခုထပ်ပြီးရလို့ရှိရင်ဆွေးနွေးမယ်နော်ပြီးတော့ဒီနာနဲ့ပတ်သက်ပြီးတော့လေနောက်နှစ်ချက်ကိုတစ်ခုကမေးကုန်မျိုးတစ်ခုကကြာကိုသတိထားမိရဒီမှာပါ subtitle တွေရတယ်သူတို့ written ရေးထားတဲ့ subtitle ပေါ့ဗျာYouTube တော့ auto generated တွေဘာလို့ဆိုတော့ဘာမှတော့သတိထားမိလဲဆိုတော့ဆရာပြောရချင်တာ notes at the lab ဆိုပြီးပြောလိုက်တာလေအဲ့မှာ notes ဆိုတာနှာခေါင်းတော့ဘာလဲပေါ့အဲ့ဒါ note ကိုပြောတာ note at the lab ဆိုပြီးသူပြောလိုက်တာနော်နောက်တစ်ခုကကျတော့ခလေးတွေကိုမေးချင်တော့ဒီမှာ main 0 variant 1ဆိုတာတွေ့နေရပါတော့အဲ့ဘာကိုပြောဖြစ်မလဲပေါ့ကျန်ဟိုညီလေးဆက်ပြော Brian ဆက်ပြောပြပါဦးဟုတ်ခဏနော်ဟောကျွန်တော်ခုရှိဟုတ်နီးတယ်တလားလောက်ပြတ်တာဆိုတော့ဟိုလေးတစ်ခုရှာတာကျွန်တော်သူဆရာပြောတာဒီ Covariant Shift ကတော့ကျွန်တော်ရိုင်းတော့သဘောမပေါက်ဘူးခင်ဗျကျွန်တော်ဒီအပိုင်းလေးတော့ကျွန်တော်ပြောရတယ်ဒီ batch normalization နဲ့ဒီ regularization effect ကျွန်တော်ဆရာပြောရပါတော့ဒီ batch regularization သဘော effect ကိုတက်ရောက်တယ်ပေါ့ဘာလို့ဆိုတော့ဒီကျွန်တော် regularization လုပ်တဲ့အချိန်ကျရင်ကျွန်တော်ဒီnoise neuron တွေထဲကျွန်တော် noise တွေထည့်ပြီးလုပ်တာဒီ batch norm ကလည်းအဲ့ထိုးလေး၎င်းလေးပေါ့နော်is some noise to the value CL တွေကိုကျွန်တော်ထည့်တယ်ပေါ့ကျွန်တော်ဒီ drop out effect နေတော့တူတယ်ဒါပေမဲ့ကျွန်တော်ဒီလက်တွေ့မှာပေါ့နော်ဒီ okay ငါတို့ဒီ regularization တက်တက်အထက်မသုံးတော့ batch norm နဲ့ပဲ batch norm ကဒီmean တွေဒီ variance တန်ဖိုးတွေကိုလည်းသူကnormalize လုပ်တယ် regularization လည်း effect ဖြစ်ဆိုငါတို့ဒါပဲသုံးမယ်ဆိုတော့မလုံးနဲ့ပေါ့နော်ဆရာလည်းပြောသွားပေါ့ဒီနှစ်ခုတွဲသုံးမယ်ဆိုတော့ပိုကောင်းတယ်ပေါ့နော်ကျွန်တော်ဒီလက်ရှိမှာလည်းဒီ regularization ကိုလည်းသုံးရတယ်ဒီ batch normalization နဲ့ကျွန်တော်တို့project လုပ်တဲ့ချိန်မှာသုံးရတယ်အဲကြောင့်ဒီနှစ်ခုကဒီ effect ပေးတယ်လို့ဆရာပြောသွားတယ်ပေါ့ဒီအပေါ်ဟာတော့ကျွန်တော်လည်းအရင်ကြီးသုံးမပေါက်ခင်ဗျကျွန်တော်လည်းနောက်တစ်ခေါက်ပြန်ကြည့်ရမယ်ကိုတော့ခုန question တစ်ခုမေးသွားတာလဲမမအောင်ဆိုရင်လေမီနဲ့မီ0နဲ့ဒီ variance အမလေးအောင်နေချာနော်ဒီ slide number 2မှာဒီမှာလေမီက0ဆိုပြီးရပါတော့ဒီ better ရဲ့ poly မှာလေအမလေး variance က1အောင်ဘာပြောချင်တာလဲဆိုကိုတော့ခုနမေးနေပါရလားတရားလာလို့ပါအောင်လို့တရားတော့မကျန်ချင်ဘူးလားရင်တူးမရှိဘူးဝိဇ္ဇာနေအောင်ဖြည့်ချင်တာလားမသိဘူးခဏကိုစော်မင်းလည်းအခုဒီ group chat ထဲမှာသူ share ထားတဲ့ notes တွေကိုlink ချထားပြီပေါ့အဲ့ဒါလည်းပတ်ကြည့်လို့ရပါတယ်အဲ့ဒါဆိုလိုက်ရမရမလားမီ0ရဒီကနောက်မှကြည့်အောင်လဲဆိုရမ်းရှည်ဆိုဒါနောက်မှကြည့်အောင်ပါလေခုနမီးဟာပြန်သွားအောင်ဒီဟာတွေကနောက်မှ reference လေးနဲ့လုပ်ကြည့်ကြပါတော့ဒီဟာတွေကပို့ပြီးတော့ summarize ပုံစံမျိုးလေးလုပ်ထားတဲ့ပုံစံမျိုးကိုတော့ပတ်ကြည့်တော့ပို့ပြီးတော့ကို knowledge ပိုရမယ်ပေါ့နော်ကိုဆိုမင်းသိချာလေးချတာပြီပေါ့နော်ဟုတ်ပါပြီဒီမှာဆိုရင်မီး0ကဘာကိုပြောချင်လဲဆိုတာလေးကိုတရားတော်မဖြေချင်ဘူးလားမီးနဲ့ variance လေးဒီဟာလေးအဲ့လိုဆို economic class မှာလည်းသိထားမိရပေါ့နော်မီးက expected value ဆိုပြီး variance ကဘာကြ risk ကဘယ်လောက်များလဲဆိုပြီးတွက်ပါရောလားအဲ့လုံးတော့တယ်မှာလုံးဝ3-5ခုတကြိုင်လဲလို့ဘာဖြစ်နေလဲဆိုတော့ဒီဟာမြင်လဲဟိုဟာတွေးမိတယ်ဒီဟာလုံးဟိုဟာမဟုတ်လဲဒီဟာတွေးမိတယ် multi disciplinary ဆိုတာအဲ့ဒါကိုပြောတာဟိုအုံနောက်ကအဲ့လေကိုအဲ့ကြည့်မယ်နော်ကြည့်အဲ့လေသတိထားမိတာမီး0ဖြစ်တဲ့အတွက်ပေါ့နော်သူပြောချင်တာကvariance တစ်ခုနဲ့တစ်ခုကဘယ်လောက်ထိကွာနေရတယ်ပြောချင်တယ်ဆိုတော့မီးကလည်း0ဖြစ်နေတယ်ကိုပြောချင်တယ်ဆိုတော့ပြောချင်တာသူ့ဘက်ကအရင်ဟိုဘက်ဒီဘက်တိတ်ဖြစ်အောင်အစကိုပြောချင်တာလုံးဝ movement ကိုတိတ်မများအောင်ပြောချင်တာလားအဲ့ဒါမျိုးလား
Nhưng mà mấy cô mì à vậy cô? Biết mấy à là thôi là cô cái là chúng ta mi qua là mi à zero luôn tụiပြောတာဖြစ်တယ်miဆိုပြောမှဆို average တဲ့ကိုဟိုတနေ့mi 3နှစ်အပြင်ကိုပြောတယ်ဟုတ်အဲ့ဒါရောကုန်တာပေါ့နော်ဒီမှာဆိုပြောချင်တာပေါ့နော်ဒါနဲ့ဆိုင်တော့မသိဘူးနည်းနည်းတွေးမိတာကိုပြောပြတာပါအဲ့ဒါသတိထားမိသလားတော့ပြောချင်တာနည်းနည်းတစ်ခုနဲ့တစ်ခုဘယ်လောက်ရွှေ့နေလဲဆိုတာလေးမြင်သလားလို့ဟုတ်မဟုတ်တော့မသိကြမ်းကြည့်တာပါကိုပြန်ဖြေလို့ရပါတယ်ဆရာသူရအောင်ဖြေပါဆရာသူရအောင်လုပ်ပါအောင်အဲ့ဒါဆိုရမ်းပြီးသွားပြီပေါ့နော်အခုတဲ့ဟုတ်မေကုန်းဟုတ်ကြုံနေမေကုန်းဖြေပါဆိုနေဒီမီး0ကဘာကိုပြောလဲ variance 1ကဘာကိုပြောလဲဆိုပြီးမေးတဲ့ဟာကိုမသိဘူးကိုတဲ့မင်းစီရောဘေးတော့တိတ်မရှင်းဘူး See very good မသိဘူးလေအဲ့ဒါလည်းမသိဘူးပါလေ6တွေပါရှင်းရမှာမသိဘူးရဲ့မင်းစီရော variance ဆိုရင်က normal distribution မှာဘာလို့ဖြစ်တာတော့ဆိုတော့သူက standard ဖြစ်လို့ပြောရမှာဟုတ်ပါလောက်ပါ ဒီမှာမင်းစမ်းပြောကြည့်ပါတရားတော့ဖြည့်ကြည့်ပါအောင်လေကိုသက်နောက်တရားလောက်လုပ်ပါတယ်ကိုသက် yes page ကျင်လို့ပါတယ်အဲ့လိုဆိုတော့ no လောက်ခံလာတယ်ကိုသက် no ပါဆိုအဲ့လိုများတော့သူပြောရတယ်ဗောနော်တရားလောက်လက်ဆက်ပြညီမတိတ်မပြောတတ်ဘူးအေးအဲ့ကျမမဆိုးကြည့်မှုနေရတနေ့တိပြီဟိုကပ်လေဟိုလိုလေ तू ကမင်းစီလို့ဆိုတော့ဟိုဒီလိုလေကပ်ကလေးကဟိုပြော standard deviation မှာလေဟုတ်တယ်မလားဟို mutant ဘိုးက0ရယ်ဟုတ်လားစင်ကမှာ0ဆိုတော့ခလက်တက်တက်မှာရှိနေမယ်လေ0ရယ်ဟုတ်တယ်မလား standard nominal distribution curve လားအဲ့မှာလေဟုတ်တယ်ကျွန်တော်ပြောတယ်အဲ့လိုမျိုးဟုတ်လေကျွန်တော်ထောက်ခံလိုက်ပြီအဲ့မှာဟိုဟာလေဟို mutant ဘိုးက0ဆိုတော့အလဲမှာရှိနေတယ်ပြောဟို curve လေးကတက်သွားတယ်အဲ့လိုထင်တာပဲပေါ့အဲ့ဒါအကိုပြောကြည့်မယ်နော် Okay override လုပ်ရကြမှာနော် override လုပ်လိုက်တော့ပါ override လုပ်ရပါလား override ဆိုတော့ sharing ပြောတာ whiteboard ပေါ့သူကအကိုတို့ကဒီ Cartesian ပုံမှန်ဆွဲမယ်ဆိုလို့ရှိရင်ねအဲ့တော့ data တွေဒီလိုရှိရပါလေ data တွေဒီလိုရှိရ data ဒီလိုရှိလို့ရှိရင်အကိုတို့ကဟို mean တန်ဖို့ရှာကြည့်မယ်ဆိုရင်ညီတို့ညီမတို့သိတယ်အကယ်၍အကိုကဒီအကြမ်းမြင့်နောက်တစ်ပုံဆွဲလာမယ်နော်ဒီမှာအဆက်တစ်ဆက်ရှိတယ်ဒီမှာအဆက်တစ်ဆက်ရှိရဆိုရင်ပိုပြီးရှင်းအောင်တော့ဒီလိုလုပ်ရမယ်ဒီမှာအဆက်တစ်ဆက်ရှိရဆိုရင်သူ့ရဲ့မေယာဘာမှလဲဆိုတော့သိတာတယ်ဒီမှာပေါ့ဟုတ်နော်အဲ့တော့ဒီအပေါ်အပုံပြသွားမယ်ဆိုလို့ရှိရင်ဒီအဆက်တည်းရဲ့မေယာဘာမှရှိရဆိုတော့ဒီမှာရှိဟုတ်ပြီဒီမှာရှိတယ်ပေါ့နော်မေယာအဲ့နာမှာရှိပြဿနာဘာဖြစ်လဲဆိုတော့နောက်တစ်ခုလာမယ်ဆိုလို့ရှိရင်လည်းပဲတွတ်ဘယ်လိုပဲဖြစ်ဖြစ်ကိုကမင်းနဲ့နှိုင်းရှင်မယ်ဆိုလို့ရှိရင်ဟိုဆိုကြပါစို့ဟိုဒီအဆက်ကဟုတ်လားနော်ဒီအဆက်ကဆိုကြပါစို့မင်းတန်ဖို့ကဒီအဆက်က4မင်းတန်ဖို့က3ဆိုလို့ရှိရင်ကိုတို့ကဒီအဆက်ဒီ4ရှိပါသည်ဆိုပြီးတော့တက်မှတ်နေရမယ်မင်းက3ဖြစ်ပါသည်မင်းနဲ့ဟိုဘာဖြစ်တော့မင်းကဘယ်လောက်ပဲဖြစ်ပါတော့ဒီဆက်က4ဖြစ်ပါဆိုတော့ကိုတို့က လိုက်မှတ်နေရအဲ့လိုမျိုးမှတ်နေရတဲ့ခါကျတော့အခုကဟို first year သင်ကြားတွေမှာပြန်ပါတယ်ဘာဖြစ်လဲ shift လုပ်ကြည့်လိုက်ဒီကောင် h wave ကိုရွှေ့ပြီးတော့ဒီကျဲစင်စုပေါ့ဒီအဆက်တွေကိုဟို h wave ကိုရွှေ့ပြီးဆိုဘာလုပ်လိုက်လဲဒီမှာရှိတဲ့ခဏန်းတိုင်းကို3နဲ့နှုတ်ချလိုက်တော် main တန်ဖို့နှုတ်ချလိုက်ဒီဆက်တွေပဲရောက်အောင်ဆိုတော့အောက်ကိုရောက်အောင်ဟုတ်ပြီဒီအဆက်တွေမှာဆိုလို့ရှိရင်ရောက်သွားပြီဆိုလို့ရှိရင်သူ့ရဲ့ main ရှာကြည့်လိုက်အဲ့မှာဆိုလို့ရှိရင် main တန်မှာဘယ်လောက်ဖြစ်သွားလဲဆိုတော့0ဖြစ်သွားတယ်ဆိုတော့တဘောကအကိုတို့ကဟိုကနိုင်ဒီမှာဆိုလို့ရှိရင်ကွာဘယ်လိုလဲဆိုတော့ဒီမှာ range တစ်ခုထပ်မှတ်နေရမှာအခုတန်မိုးတစ်ခုကိုဒီလိုမျိုးဒီမှာရှိတဲ့တန်မိုးတစ်ခုကိုထပ်မှတ်နေအကဲကိုကဒီဥသာရွှေ့ချနိုင်တယ်မယ်ဆိုလို့ရှိရင်ဒါကမင်းတန်မိုးပါဖြစ်သွားတယ်လေဒီ set လေးဆိုလို့ရှိရင်ခုနအခုပြောဒီ set လေးဆိုဒီနားရောက်သွားဆိုသူ့မှာသူ့တန်မိုးဘယ်လောက်1ပဲဖြစ်တော့တယ်ဘာလို့အခုကပြင်းပြတန်မိုးက3ညအနေနဲ့ယူဆထားလိုက်ပြီဆိုတော့အဲဒါကြောင့်မို့သူတို့ normalization မှာ formula မှာ h minus mu ဆိုပြီးသူထည့်တာတဘောက mu ကနေပဲလှန်တိုင်းတာ
new ကနေပြီးတော့ပဲလှမ်းတိုက်မယ်လို့ပြောတာအဲကြောင့်မလို့ဒီတံမွေးမှန်သမျှဘယ်ရောက်သွားလဲဒီနားကိုရောက်သွားတယ်ပေါ့နော်အဲ့တော့ကိုမြူကနေလှမ်းတိုက်ညီလေးညီမတို့သူရအောင်နဲ့ဝိဇန်နေလို့ပြောတဲ့ဟိုစာကြီး normal distribution မှာရှိနေတဲ့ဒီကောင်ပြောတာဒီမှာ mean 0သူကလည်းအတူတူပဲဘာဖြစ်လို့လဲဆိုတော့အဲ့ဒါလေ CLT ဆိုတဲ့အခုသင်္ချာလောက်အောင်ပါနော်သင်္ချာသေချာပြအောင်သင်္ချာလုပ်ဖို့ central limit theorem ဆိုတာရှိတယ် statistics မှာအဲ့ဘယ်နည်းဟိုသူရအောင်ရှင်းထားတဲ့အဲ့ probability စာအုပ်မှာလည်းပါတယ် central limit ရှင်းတော့ထားတယ်မဖက်ရသေးဘူးအေးဟုတ်ကဲ့ပြောအဲ့ central limit theorem လည်းပဲသူကစိတ်ဝင်စားဖို့ကောင်းတယ်သူကဘာဖြစ်လဲဆိုတော့တဲ့ဒီလိုဥပမာနဲ့ကိုပြောပြမယ်နော်အခုမြောက်တို့ကမှနေရဆိုတော့မြောက်တို့ကမြို့နယ်တမြို့နယ်မှာလူကြီး2သိန်းရှိတယ်ဆိုရင်ဟိုကလူ2သိန်းတော့က data random လိုက်မကောက်နိုင်ဘူးအဲ့ခါကျတော့သူကဘာလုပ်လဲဆိုတော့တရက်ကွက်စာလောက်ကိုလူယူလိုက်တယ်ယူလိုက်ပြီးတော့ဒီရက်ကွက်မှာရှိနေလူရဲ့ပြန်များတဲ့အခုလိုချင်တာဒီမြောက်တို့မြို့နယ်မှာရှိတဲ့ average life expectancy ပေါ့နော်ပြန်များလူတက်တန်းသိချင်တာမြောက်တို့မြို့နယ်လူရဲ့တက်တန်းဘယ်လောက်ရှိလဲအဲ့ဒီကြအခုလူ2သိန်းကိုလိုက်ပြီးတော့မမေးနိုင်ဘူးဆိုတော့ကိုကရက်ကွက်တစ်ခုစာယူလိုက်တယ်ရက်ကွက်တစ်ခုစာယူပြီးတော့သူ့ရဲ့ mean ဆိုယူလိုက်တယ်သူ့ရဲ့ပြန်များအသက်ဘယ်လောက်ရှိအဲ့ပြန်များအသက်ဘယ်လောက်လဲဆိုတာဒီတမျိုးနဲ့တော့ပြန်များအသက်ပါပဲဆိုပြီးတော့ဟိုကကောက်ချက်ကြလိုက်တယ်ဒါအမှတ်တမဲ့ကျင်တော့ဟုတ်ပါမလားဆိုပြီးတော့သဘောနည်းချက်ထုံးတယ်ဒါပေမဲ့ central limit theorem မှာတော့ဘာပြောလဲဆိုတော့အဲ့လိုအရင်များတာမျိုးဆိုလို့ရှိရင်တဲ့ကိုယူလိုက်တဲ့ sample ရဲ့ means ကလည်းကိုလိုချင်တဲ့ population mean နဲ့အတူတူပါပဲတဲ့ဥပမာညီတို့လက်ထဲကိုကခဲတံနေပြီပေါ့နော်ခဲတံတစ်ချောင်းဟို3 cm 3 cm ရန်တူနော်6 cm အဲ့ဒါတူတယ်15 cm ရှိရဲ့ခဲတံပြရပါတော့အဲ့15 cm ခဲတံနှစ်ချောင်းရဲ့ mean ကလည်း15 cm ပဲအခုအချောင်း1000ပေးလိုက်တယ်ညီလေးတို့အဲ့15 cm အချောင်း1000ရဲ့ mean ရတယ်ပါဖြစ်တာ15 cm ပဲပြဖြစ်သွားတယ်ဆိုတော့သဘောကသူ့ရဲ့ဒီဒါကတော့ကိုက fit size ဖြစ်နေတာအကိကိုပြန်ပြပြောနေတချို့ချောင်းလေး14ပဲရှိတယ်တချို့ချောင်း16တချို့ချောင်းလည်းပို့တော့9အဲ့လိုမျိုးဒီဂျားပေါက်လေးရှိတယ်တိုင်အောင်ပြန်ပြကြလို့ရှိရင်ပြန်ပြီးတော့ညီသွားတယ်တဲ့အဲ့ကြောင့်မို့ तू ကဒီ nominal distribution မှာဆိုလို့ရှိရင် तू mean တန်ဖို့မှာတဲ့ probability အရင်ဆုံးရှိတတ်တယ်တဲ့အဲ့ဒါ central limit theorem easily ပြန်ဖက်ကြည့်ရမယ်ပြည့် YouTube မှာပြည့်ကြည့်လိုက်ပါတော့အရင်မကြည့်နဲ့ဟို15မိနစ်တွေပါမကြည့်နဲ့ဟို duration က3မိနစ်လောက်ဆိုတော့ကြည့်ပေါ့အဲ့မှာဆိုလို့ရှိရင်ကိုကတကယ်ရှိတာက तू ကဒီနေရာမှာရှိတာ mean တန်ဖို့ရှိတာအဲ့ mean တန်ဖို့ကိုကဟိုနှုတ်ပြီးရယူရတဲ့အတွက်ဒီမှာသူက0ဆိုတဲ့ပုံစံမျိုးပြန်ဖြစ်တာတကယ်တော့0မှာရှိတာကိုပြောချင်တာမဟုတ်ဘူး means မှာရှိနေတဲ့ probability ဆိုတဲ့အတိတ်ပဲရှင်းရှင်းပြောရရင် percentage ရာခိုင်နှုန်းပဲကွာအဲ့သဘောက mean ရှိတဲ့ရာခိုင်နှုန်းကအများဆုံးဖြစ်ပါတယ်ဥပမာကိုအင်းကြီးတွေထုတ်တယ်ပေါ့အင်းကြီးထုတ်တယ်ဆိုရင်HCL ရှိမယ် median ရှိမယ် small ရှိမယ်ဆိုလို့ရှိရင်ဘယ်လိုအများဆုံးထုတ်အင်းကြီးတွေမှာ median size တွေပဲအများဆုံးရှိရပါတော့သဘောက mean တွက်ကြည့်လိုက်တော့ median အများဆိုတော့ median probability သူအများဆုံးထုတ်ပြီးရောင်းတယ်ကျန်တဲ့ HCL တို့ HCL တို့ site ပြတ်တွေပေါ့အဲ့ကောင်တွေကဘာဖြစ်တော့ discount ချလို့ရှိရင်မျိုးကြည့်အဲ့နှစ်ကောင်ပဲအများဆုံးတွေ့တယ် median တို့ဘာလို့ရှာ discount ချလို့ရှိရင်ဘာလို့ဒီကောင်တွေကဟို outlier ကြီးတော့ပြောရအောင်နော်ဒါထားတော့ခုနကဒါဆိုလို့ရှိရင် mean ကိုနှုတ်လိုက်တယ် mean 0ဆိုတာတကယ်တော့ဘာဖြစ်လဲဆိုတော့ h value 0ချလိုက်ပြီးတော့အခုရဲ့ data တွေကင်တွဲရပို့ပြီးအဆင်ပြေပါတယ်နော်ဆိုတော့ကျတော့ variance တို့ standard deviation ဘာဖြစ်လို့1ဖြစ်တယ်လဲပေါ့နော်ဒါဆိုတော့ slide တစ်ထပ်ပေါ်မယ်အဲ့ standard deviation formula ဆိုတော့ sample တစ်ခုရှိတယ်မျိုးတစ်ခုကြည့်ချင်တာကဘာပဲဖြစ်သူကခဏပြောတယ်သူတို့ variance 1ဘာလဲပေါ့တကယ်အခုတကယ် variance တွက်နေတဲ့တမိုးကဒီမှာရှိရလေဘာဖြစ်လို့1လို့ပြောဒီမှာလည်းကနန်းရှိတယ်ဒီ1ကဘာပြောပြတရားဖြစ်ကြည့်ပါဦးLS ထပ်ရမ်းရမလားထားလို့ရမ်းလို့ပါလဲဆိုခွင့်ပေးပါတခြားလူတွေပေးရမ်းပေးလိုက်ပါမယ် LS ရမ်းတာများနေပြီဆိုကိုသားလည်းဆိုမြင်ကတ်နေအောင်မယ်ကတ်ပါပြောပါရပါမမကတော့မရမ်းတာကိုသားလောကကိုပြေးချောင်းတာကိုရအောင်ဖမ်းနေ
ကတကယ်လို့ तू က1 value ရတာဖြစ်တဲ့အတွက်သူရဲ့ဒီမှာ value တွေက तू ကခုန formalize အစားဆုံးမှန်းလို့ရောပေါ့နော် root ထည့်လိုက်တာဖြစ်တဲ့အတွက် variance က variance 1ဆိုတဲ့အဓိပ္ပာယ်ကဘာကိုပြောတာလဲဆိုတော့အဲ့ဒါမသိပါဘူးညတဲ့တော့ထည့်ရမှာကိုမဖြေနိုင်ဘူးဆိုတော့ variance က1ဆိုတော့သူ့တန်မိုးကဟို main တန်မိုးနဲ့ပဲအတူတူဖြစ်နေမယ်အဲ့လိုသဘောမျိုးလားကိုတော့ variant တန်မိုးရှာရတယ်ဒါပေမဲ့ပြောလို့ရှိရင် variant 1 main 0အဲ့လိုတော့ပြောတယ်ဘာဖြစ်လို့အဲ့လိုပြောရလဲပေါ့ opposite direction မို့လားကို1 by မို့လို့လား0 အဲ့ဆိုအခုအဖြေပြောလိုက်တာပေါ့နော်အဖြေပြောလိုက်တာဘာလို့ဆိုအခုဟိုမနေ့အိမ်စာလေးရှိရဆိုတော့အခု9နိုင်ဟုတ်အရင်ကြောက်အောင်ဆိုလို့အခုပြောတာခုနအိမ်စာလုံးမှာပေါ့အေးပါခုနကဟိုဘာလို့ညီမဟိုပြောလိုက်တာတော်တော်နီးစက်တယ်တကယ်တော့အခုတော့မင်းတန်မိုး0ဆိုပေမဲ့တကယ်တော့ဗာတကယ်မင်းကိုပြန်နှုတ်လိုက်တော့0ဖြစ်သွားတာလေဟို0 reference အနေနဲ့ပြန်ရောက်သွားအောင်လုပ်လိုက်တာလေမင်းတန်မိုးတစ်ခုဆွဲနှုတ်လိုက်တယ်ဆိုတော့အခု h range ကိုရောက် variant 1ဆိုတာတကယ်တော့ခုနရစီကြောင်နေတာတကယ်တော့စဉ်းစားကြည့်လိုက်2 by 4ဆိုလို့ရှိရင်ဘယ်လောက်ရ 0.5 ရတယ်2 by 4ဆိုလို့ရှိရင်တကယ်တော့ 0.5 သူ့အောက်မှာပိုင်းကျန်ပါတော့1လေအဲ့တော့ကိုတို့ကဟို normalization လုပ်တယ်ဆိုရင် h minus mu by variant ဆိုလို့ရှိရင် variant ကဘယ်လောက်ပဲဖြစ်ဖြစ်နောက်ဆုံးသူကစားခြင်းဖြစ်တဲ့အတွက်နောက်ဆုံးဘာဖြစ်1ပေါ်မှာတည်းအခြေခံတော့ပါပဲသဘောပေါက်လားဟိုကိုတို့နှစ်ကို3နဲ့စားတယ်အဖြစ်ဖြစ်တဲ့ 0.667 ဒီဘယ်ပေါ်မှာမူတည်သွားလဲ1ပေါ်မှာမူတည်သွားတာလေအဲ့ဒါမှာအဲ့တမှုသူက variant 1ဆိုအလကားတကယ်တော့သူစားလိုက်တဲ့တန်မှုဖြစ်တဲ့အတွက် unit ပြန်ဖြစ်သွားတာကွာဟုတ်ပြီအဲ့1ဖြစ်တော့ဘာဖြစ်လို့လဲကိုအဲ့ဒါပြောဘာဖြစ်ပါလို့လဲ1ဖြစ်တာထားပါပြီဘယ်မင်းလဲရပါထားပါအဲ့တော့ဘာဆက်ဖြစ်တယ်လဲတို့ရဲ့ဇလန်းစားပေါ့အဲ့ဇလန်းကဒီမှာလာပြီအခုတခါဇလန်းလာပြီအခုတခါဟယ်လိုဟုတ်ခုနအဲ့တယောက်မေးမယ်လို့အတန်တစ်ချက်ကြားလိုက်လို့နော်ခုနဘယ်လိုလဲမသိဘူးမောင်းလေးတက်လာမသိဘူးတမေးကြရှိတာမဟုတ်ဘူးကျွန်တော်ဇော်မင်းခိုင်ဟိုလေဟိုက LS ကမေးတာ1ရတာဘာဖြစ်လဲ1ရတာမူလေးတန်ကြီးပြန်ရတာပေါ့လို့အော်အဲ့လမ်းပြောတာဟုတ်ပြီဇလန်းဆက်အောင်ဇလန်းလေးဆက်အောင်ဟုတ်ပါပြီ1ရတော့ဘာဖြစ်လဲဆိုတော့အခုက reference ဖြစ်သွားပြီလေဥပမာဆိုကြပါစို့လူရဲ့တက်တန်အခုတစ်ခါပြောဦးပဲ290ဆိုရင်35နှစ်ရှိရဲ့လူကဘာဖြစ်သွားပြီနော်လူတက်တန်ဘယ်လောက်နေသွားပြီလဲဆိုတော့ 0.5 နေသွားပြီပေါ့နော်တက်တန်တစ်ဝက်နေသွားပြီပေါ့35နှစ်ရှိရဲ့လူကလူတက်တန်90ပါဆိုရင်1မှာဆိုတော့ 0.5 အဲ့ဒီအချိန်မှာကြောင်လေးတွေကဘယ်လောက်လဲကြောင်လေးတွေတက်တန်12နှစ်လားမသိဘူးအဲ့တော့6နှစ်သားကြောင်လေးကတကယ်တော့သူကပဲပြောသူ့ရဲ့တက်တန်အဖြစ်သူကတက်တန်တစ်ဝက်ကိုရောက်နေပြီဆိုလို့ရှိရင်လည်းပြော reference 1ပေါ်မှာမူတည်ရလေအဲ့တော့အခုတို့က variant 1ဆိုတာတကယ်တော့ညီမတို့ရှိချင်တဲ့သူ variant ရှိပြည့်စေအခုတို့1ဆိုတဲ့အနေထားကိုပြန်ဆွဲချုံကြလို့ရှိရင်ဒီကောင်လေးကဘာဖြစ်လဲကိုအချိုးတူပါလေဗျာငကိုကဒီလိုရှိနေရနေအတင်းဒီလိုအတင်းဆွဲချုံလိုက်တယ်1 visit ပေါ့နော်1 visit ပြန်ရောက်တော့ဒီမှာဆိုတော့ circle လေးပြန်ဝိုင်းသွားဆိုတော့ဘောကခုန variant 1ဖြစ်တယ်ဆိုတော့ဘာမှမဟုတ်သူအချိုးချလိုက်တာညီမရဲ့ဒီကလူနဲ့ဒီမှာကြောင်ဆိုလို့ရှိရင်နှစ်ယောက်လုံးက6နှစ်သားကြောင်တကယ်တော့သူ့ရဲ့ life span မှာသူတဝက်3နဲ့ကြောင်လက်ပိုင်းလို့ပြောလို့ရအောင်ဒါတော့ပြီးလူနဲ့တော့6နှစ်ဆိုတော့သူငယ်တန်းပဲရှိတယ်ခလေးလေးတော့ပြောလို့မရဒီရွယ်ကြောင်ကဘာဖြစ်တော့တက်တန်းတက်ဝက်ရှိနေတဲ့ကြောင်ပြောတာတရားဆိုရင်ဒါလူကြတော့ဒါတက်တန်းတက်ဝက်ရှိအဲ့ဒါပေါ့ပြောတာအဲ့ variant 1ကသူက variant တမိုး something တစ်ခုရှိတယ်လေသို့တော့ကိုတို့ရှာလိုက်တဲ့တန်ဖိုးတစ်ခုကို variant နဲ့စားလို့ရှိရင်တော့ဖြစ်တယ်1ပေါ်မှာ basic ပြန်ယူပြီးတော့ချုပ်ချလိုက်တယ်လို့ပြောတာပေါက်ပါပြီရှင်းပေါက်ပါပြီဒီစိတ်နားရပါတော့ခုနမွားဖြစ်တော့ဘာဖြစ်လဲဆိုမေးလိုက်တာတော်ဟုတ်အဲ့လိုဆိုမေးရအဲ့လိုဆိုမေးတယ်တလားအဖြစ်သိရတယ်ကျောင်းမောင်လေးညီမလေးတော့မေးကြရှိသေးလားမရှိ LS မေးရမလားအဲ့တော့မနေ့ကဥစ္စာဆက်သွားလိုက်ပါလေမနေ့ကဟိုဟာချိန်ဆက်နေအောင်လားဒီနေ့ကဘာနေအောင်ကြားသွားပြီနော်ဟိုအရေးကြီးတယ်လားနောက်မနေ့မှဆက်ကြည့်လို့ရတာတခါကြည့်တဘောပဲဟိုဒီလိုလိုလိုက် vote တောင်းလိုက်မယ်လေโอเคဘောလို့လားလုံးဝလူများဆက်လုပ်လိုက်ဆက်ကြည့်ပါဒီကဟာဒီ variant ဟုတ်ဒီမနေ့ကကိုတက်အိမ်သာပေးထားတယ်ပေါ့နော်အဲ့ဒါဘယ်သူလုပ်ချင်လဲ
ကိုတက်အိမ်သားအော်ဟို9မိနစ်လေးပုတ်ကြမယ်โอเคကိုတက်ဟာလို့ရှင်ဒီဘုတ်လက်ထောက်မယ်ကျွန်တော်ဇော်မင်းကလက်ထောင်ပါနော်လက်ထောင်တဲ့နေရာပြောက်နေလို့3 4 5 6 9 9ဆိုရင်ဟုတ်တယ်မဲရအဲ့ဆိုရင်တဝက်ကျော်ပါပြီကိုတက်ပြီးပါတယ်ကိုတက်အုပ်ချုပ်ပါရန်ကုန်တိုင်းစစ်ရာကြီးကိုတက်ပြီးပါတယ်ရပြီကိုတက်ဆက်လိုက်လို့ရပြီနောက်မှတော့ကြည့်အောင်ဟုတ်အဲ့ဆိုရင်ရှင်းလိုက်တယ်အဲ့ဆိုရင်မနေ့ကကိုတို့မှာကျမကြီးဌာနစစ်လိုက်တဲ့အခါမှာဒုတိယမှာကိုဗစ်ကကိုဗစ်တောင်းလို့ဟုတ်ပြီဒုတိယမှာpatient 100ရှိတယ်အဲ့ဒါကိုဗစ်က10ယောက်ရှိတယ်90ရာ negative ပြမယ်အဲ့ဒါကို AI ကဒါလိုက်လူပုံစံကြည့်ပြီးခံရလိုက်တော့ model 1ကဘယ်လောက်ခံရလဲဆိုတော့ positive ကို10ယောက်ဆိုပြီးခံရတယ်ဒါဆိုလို့ရှိရင်သိကြတယ် negative ကိုသူဘယ်နှစ်ယောက်ခံရမှာလဲဆိုတော့92ယောက်ခံရပါတယ် model 2ကကြတော့ positive ကို12ယောက်ခံရတယ်ဆိုတော့သိကြတယ် negative ကိုသူက88ယောက်ခံရတယ်အမှန်တမ်းကြည့်လို့ရှိရင်အဖြေမှန်ရဲ့အပေါင်းနဲ့အနှုတ်နဲ့ပဲကွာတာပေါ့နော်ဆိုတော့အဲ့တော့ဘယ် model ပိုကောင်းလဲပေါ့ဒီကိစ္စမှာဆိုလူတွေကလည်းနည်းနည်းကြောက်သွားပြီဘယ်သူကလည်းပိုကောင်းလဲပေါ့ဒါဆိုဘယ်သူပိုကောင်းမထင်တော့ model 2နဲ့ model 1နဲ့အဲ့ဒါဆရာရမှာထားလို့ရမလားကိုထားပြီးပြီပိုကောင်းတယ်ဟုတ်မေးကြည့်ပါဖြေကြည့်ပါအဲ့ဒါ model 1ထင်တယ်ဗောဘာလို့အဲ့ဒါရောရှိပြီပေါ်တော့အဲ့ဒါရန်တာအဲ့ဒါက model 1ထင်တယ်တဲ့ဘာလို့ဆိုဝိုင်းမရှိဘာလို့ရန်နေဆိုရဲဆိုတနည်း2 model 1 2လားဟာကိုဇော်မဲခိုင်စန်ဒီနောက်ထုတ်ခိုင်းတယ်လား Okay နောက်ဘယ်သူပြောပါလဲရန်ရအောင်ကျွန်တော် model ကျွန်တော်သူကဟုတ်လားBrian 1 Brian နဲ့1နဲ့ဟုတ် Brian 1 LS ကိုဟိုပါပြလိုက်တာတယောက်လေးဖြစ်နေမှာဆိုလို့ကျွန်တော်2 Okay သူက2ပါနော်ဟို Brian ဘာနဲ့တူလဲဆိုတော့ဆရာမသူငယ်တော့ဆရာမရဲ့တဲ့စာမရတဲ့လူမတက်ရဆိုတော့ကျောင်းသားတယောက်ကထားရတာပါဘာလို့ရလဲပေါ့နော်ဘာလို့ရလဲဆိုတော့ဆရာမတယောက်တည်းရနေရတာတနာလိုပဲသူကလက်ရက်ပြီအဲ့ဒါနားပါတယ်ပြင်မအဲ့ကျုပ်ပဲကိုသိပြရတယ်ဝိုင်းတော့မသိပါနဲ့ကဲအဲ့ဒါအဖြေအတွက်ကြည့်ကြမှာပေါ့နော်ဒါကအဲ့တော့အဖြေအတွက်ကြည့်ကြမယ်ဆိုရင် model 1ရဲ့accuracy တွေတစ်ချက်တွက်ကြည့်မယ်ပေါ့ accuracy မတွက်ချင် model 1ရဲ့ true positive ကဘယ်လောက်လဲ false positive ကဘယ်လောက်လဲ true negative ကဘယ်လောက်လဲ false negative ကဘယ်လောက်လဲအဲ့ဒါမဲ့ model 2ရဲ့ TP FP GN FN ကြည့်ကြအောင် model 1ရဲ့ TP ဘယ်လောက်ဖြစ်မှာထဲနော်8ယောက်ပေါ့တကယ်10ယောက်ရှိရယ်10ယောက်ရှိရယ်သူမှန်းတာ10ယောက်ဒါပေမဲ့သူမှန်းတဲ့10ယောက်ကလည်းတကယ်ရှိတာပေါ့လေဘာလို့လဲသူကဟိုဘာဖြစ်လဲဆိုဟုတ်ပြီ false positive ကသူဘယ်လောက်ဖြစ်တော့သူမှားပြီး positive 90ဟုတ်ဘူးဘယ်လိုလဲစံနေလားစံ90ဟုတ်ဘူးလားနင်တော့3ညလေ3ညလေဟုတ်တယ် sorry ညဟုတ် true negative ဘယ်နှစ်ယောက်လဲ90ဟုတ်ပြီ false negative ကnegative က2ယောက်ဟုတ်တယ်အဲ့တိုင်းမှာဒီဘက်မှာဆိုရှင် model 2ကျတော့ true positive က10ယောက်10ယောက် false positive က2ယောက် true negative က88ယောက် false negative က0 3ယောက် false negative က0 3ယောက်မှားပြီးတော့ negative အဲ့တော့အဲ့ accuracy တစ်ချက်တွက်ကြည့်အောင် accuracy တွက်ကြည့်မယ်ဆိုရင် accuracy ဒီပါလေ TP
TP TN ကို TP ရောအရေးပြောနေစားတယ်အဲ့တော့ TP ရဘယ်လောက်လဲ8 TN က90တော့98ရာခိုင်နှုန်းအကျိုးရှိရပေါ့အဲ့ဒါမှဒီကောအကျိုးဆက်ဘယ်လောက်လဲဆိုတော့TP ရလဲ10 TN က88ဆိုတော့သူလည်းပဲ98ရာခိုင်နှုန်းအကျိုးရှိနှစ်ခုတော့တူနေနောက်ထပ်အခု precision ဘယ်လောက်ရှိလဲပေါ့ precision ဘယ်လောက်ရှိတွက်ကြည့်ကြမှာဆိုရင် TP ကို TP ရော TP ပလက် FP ရတယ်မှာcalculator တယောက်ခိုင်းပြီးတာနော် TP က8ရအောင် LS ကိုင်းမယ် calculator okay 8ရောက် TP က8ရောက် TP ပလက် FP ကလည်း8ရောက်ဆိုတော့သူက 100% okay ဟုတ်ပြီ precision 100% ရှိတယ်ဒီကောင်ကကြတော့ TP က10ရောက် TP ပလက် FP က12ရောက်ဆိုတော့ 0.83 နောက်ပြီးတော့precision ပြီး recall ကကြတော့ TP ကို TP ရော TP တဲ့ FN နဲ့ for negative နဲ့စားဆိုတော့ TP က8ရောက် TP plus FP က FN ဘယ်လောက်10ရောက်ပါနော် TP plus FN 10ရောက်ဟုတ်တယ်မလားဟုတ်တယ်နော်ဆိုတော့ 0.8 ပေါ့ဟုတ်ပြီ recall ကကြတော့ဒီဘက်ကကြတော့ TP plus TP ဘယ်လောက်လဲ10ရောက်FN က3ရောက်ဆိုဒီမှာကြတော့ recall က 100% ဆို 0.1 ပေါ့ sorry 1ပေါ့ဟုတ်ပြီအခုနောက်တစ်မျက်နှာပြန်လာမယ်နော်နောက်တစ်ရက်ဟုတ်ပြီအဲ့တော့ခုနကဟာနဲ့ပြန်ကြည့်မယ်ဆိုရင်ဒီမှာဆိုရင်က accuracy ရကြည့်မယ်ဆိုရင်တူနေဘယ်သူကောင်းမှမသိဘူးဟော precision ရကြည့်မယ်ဆို model 1ကောင်းနေတယ်ဆိုတော့ model 1ရွေးတင်နေတာဆိုတော့မဟုတ်သေးဘူး recall ဘက်ကပြန်ကြည့်ရင်ကြတော့ model 2ကပြန်ကောင်းနေပြန်အဲ့ကြောင့်အခုက harmonic mean လို့ခေါ်တယ်ဘာလဲပါလာလဲဆိုတော့ very sorry ပါ F1 score ဆိုပြီးပါလာလေအဲ့တော့ F1 score တွေတက်ကြည့်အောင်နော် F1 score ကိုလိုချင်ရင်2 into ဘာဖြစ်တော့ precision နဲ့ recall နဲ့ကိုမြောက် precision နဲ့ recall နဲ့ကိုစားအဲ့တော့ model 1ရဲ့ F1 တွေတက်ကြည့်အောင်ဆိုတော့သူက precision ဘယ်လောက်လဲ model 1ရဲ့ precision က 0.8 ပါဆိုလားပဲဟုတ်တယ်100ဆို1ဆိုမရေးတော့ဘူးเนาะ R.8 R.8 ပါเนาะဒီ1ပေါ့နော်အဲ့ဆိုရင် R က 0.8 အောက်ကကျတော့ 1.8 ဟုတ်တယ်เนาะအဲ့တော့သူ့ရဲ့ဟိုဟာလေး F1 score လေး LS တွက်ပေးပါ okay 0.8 အစား 1.8 0.88 ရရောမားနေတာ 0.888ဟုတ်ပြီထားလိုက်တယ်1.6 ကို 1.8 နဲ့စားဟုတ်ပါတယ် 0.88 ပါဟုတ်ကဲ့ M2 ကိုကြည့်ကြည့်အောင် ဟုတ်တယ်ဟုတ်တယ်မနေ့က M2 ရဲ့ P ကဘယ်လောက်လဲ M2 ရဲ့ precision 1လားမသိဘူး 0.83 R က 1 0.83 နဲ့1ဒီလိုရတာပါအဲ့တော့ 0.83 1ဆိုမရေးတော့အောက်ကစားကိန်းက 1.83 ကြည့်ကြည့်အောင် 0.883 အစား 1.83 0.9070 ဟာ 0.9 ဆိုအားကြောင့်မလို့ဒီကောင်က9 M2 က9 ကတ်တိကလေး သိပြီဆရာပဲနော်အဲ့တော့ကိုတို့ဒါ mathematic model ရသူဆုံးဖြတ်တာလေအခုတို့တခြားစဉ်းစားကြည့်မယ်ဆိုလို့ရှိရင်လည်းအခုကိုဗစ်ကာလမှာလူတယောက်ကိုမှားပြီး positive ပြောတာနဲ့မှားပြီး negative ပြောတာကမှားပြီး negative ပြောတာအနည်းများတယ်လေ तू ကနေထပ်ပြီးတော့ပြန့်နေသွားတယ်true အားကြောင့်မို့ဒီကောင်ကဒီဘက်မူကြိုကနိုင်သွားပါဟုတ်ကဲ့ပါ okay နိုင်သွားလူရရှုံးသွားလူမို့ကြည့်ပေါ့နော်ဟေးမထနဲ့လည်းသူရနိုင်သွားတယ်ဆိုဆုံးရလူတွေကမို့ကြည့်ပါလို့ခနာပါတယ်တိုင်းနဲ့လည်းတခြားလူတွေကဒီဟာလေးနဲ့ပတ်သက်ပြီးမေးကြလေးရှိတာတော်တော်ရှင်းသွားတယ်ပေါ့နော်တခြားလူတွေရှင်းကြလားမသိဘူးမရှင်းရင်တက်ကြမလားကိုတိုက်နောက်တစ်မျက်နှာလှမ်းပြီးပါကျွန်တော်မှတ်ချင်တော့လေကို credit to ကိုတက်တွေလာတော့မှာနော်ကိုတက်နဲ့ကိုတက်မဟုတ်တာနဲ့ထားအောင်မပြီးရတရားရှိပါတယ်တကယ်ချင်းနဲ့ပြောပါလေအဲ့ဒါဆိုတော့ရမ်းပြီးပေါ့နော်ကဲမနေ့ကခြေပုတ်စာမနေ့အခြေပုတ်စာလားအခြေပုတ်စာရှိသေးရလားprobability ခြေပုတ်စာမှန်တဲ့လူတွေကတော့ကိုစောမင်းခိုင်နောက်ပြီးတော့မတ်ဘုံညမလေးဘယ်လိုနာမည်ကအေးချမ်းမြေ
မြေချမ်းမြေနောက်ပြီးတော့ဝင်းဆန်နေအောင်တူရအောင်လို့တူရအောင်ဖြစ်အဲ့ဒီကမှန်ပါတယ်အောင်တို့ဝင်းတို့တော်ကြတယ်ပေါ့နော်အဲ့လိုငါသုံးလေးတွေမဟုတ်ဘူးပေါ့နော်ကိုတက်ပြောမှကိုကိုမျက်လုံးတော့မယူသွားအဲ့လိုငါကိုစားတော့ဒါမဲ့လေစနီ NCR နဲ့မယူတတ်ဘူးတိလားအဲ့လိုဟိုငငယ်ကနီးပဲတွတ်တက်တယ်အဲ့ဒါကြုံဝင်ရှင်းပြအမကြီးအခုအဲ့ရလေးပြောပြမယ်စနီမယူတတ်ဘူး NCR နဲ့ကိုတဲ့အဲ့ recording ဒီမှာရတယ်နော်အားလုံးလည်းကျေးဇူးတင်ပါတယ်လို့